ရှိသောဘုရားရှင်နာမတော်ကိုချီးမွမ်းပါတယ်ဒီကနေ့နှုတ်တော်အားဖြင့်ဒီကနေ့အရောက်ဆိုင်အသက်တာတည်တည်လူရင်းကြံစီတို့ထဲမှာဘုရားရှင်ဘုန်းတော်အတွက်နော်အရောက်ဆိုင်ဝန်ခံခြင်းအဖြစ်၎င်းနာခံခြင်းအဖြစ်၎င်းလက်တွေ့လိုက်လျှောက်ကျင့်သုံးခြင်းအဖြစ်၎င်းအလင်းဖြစ်အသက်ရှင်မှုဘုရားကအလိုရှိတယ်ဆိုတာကိုရှိသောတိုက်တွန်းခြင်းပါတယ်ဒီကနေ့နှုတ်တော်အတွက်ခဏဆုတောင်းဆက်ကပ်ကြပါစို့ဖာဖျားကိုယ်တော်ကိုကျေးဇူးတင်တယ်နှုတ်တော်ကိုနှုတ်ပြည့်စုံမဲ့မမိုက်တကိုဝိညာဉ်ဆိုးရဲ့လို့ရအားလုံးကိုလည်းယေရှုနာမ၌ဖေရှားပါ၏။တန်ရှင်ဝင်တော်ဖျားသည့်အကျွေးမဲ့တုံတင်ဖွင့်ပြလင်းပေးလေအလိုရင်းချက်ဒီမှာအသက်ရှင်စေပါ။ဘုံထင်ရှားစရာဖို့လုံကဖြစ်စေပါ။နှုတ်တော်နှုတ်ပြည့်စုံမဲ့မမိုက်တကိုဝိညာဉ်ဆိုးရဲ့လို့ရနတ်ဆိုးတကိုရဲ့လို့ရအားလုံးကိုသခင်ယေရှုနာမ၌ဖေရှားပါれ။တန်ရှင်ဝင်တော်ဖျားသည့်တိုင်နှုတ်ရှားဇက်ကိုယ်ဘိတ်သိပ်ပေးလေတန်ရှင်ဝင်တော်တကိုနဲ့ပြေဝစီတဲ့အသုံးပြုပါကြောင်းချိန်နဲ့တရာအားလုံးပေါ်မှာခင်ရှုကတော်ဖျားမြတ်တော်နာမောင်ပြီးပြည့်ရိုသည်ချင်းဖြင့်ကြီးမွား၍စုတောင်းစကန်အနမှာယေရှုရှင်ဖပါသခင်အာမင်ဆိုတမန်ကျမ်းစာထဲမှာကျွန်တော်ပြန်ကြည့်တဲ့အခါမှာဒီနေ့ကျွန်တော်ဝေငှခြင်းနဲ့ကျမ်းပိုက်ကလေးကိုအနေငယ်ဖပါခြင်းပါတယ်ရှမတဲခရစ်ဝင်ခန်းကြီး2ရှမတဲခရစ်ဝင်ခန်းကြီး2အိုယူဒာပြည်ဘဲလင်မြို့အစိုးရတော်မြို့တို့တွင်တင်ဒီမြို့ငယ်မြို့မဟုတ်အကြောင်းမူကားငါ၏လူစုဣတွေလာအမျိုးကိုအုပ်ဆိုးရသောသခင်သည်တိမ့်အထဲမှာပေါ်ထွန်းလက်တန်းဟုကြမ်းလာရှိပါ၏ထို့ကြောင့်ယူဒာပြည်ဘဲလင်မြို့၌ခရစ်တော်ကိုခွာမြင်ရပါမည်ဟုမင်းကြီးအားပြန်ကြားလျှောက်ထားကြ၏ထို့သူတို့သည်မင်းကြီးစကားကိုနားခံပြီးလင်ထွက်သွားကြ၍အရှိပြည်၌မြင်ရသောခြေသည်သူတို့ရှေ့ကသွားသည်ဖြင့်သူငယ်တော်ရှိရာရပ်ပေါ်သို့ရောက်၍တည်လျက်နေ၏ထိုခြေကိုမြင်ပြန်သောအခါအလွန်ဝမ်းမြောက်ဝမ်းသာခြင်းရှိ၍အိမ်တို့ဝင်လေတော့မေတော်မာရီနဲ့တကွသူငယ်တော်ကိုတွေ့မြင်လင်ပြတ်ဝုတ်ကိုကွယ်၍မိမိတို့ဗန္နာဥစ္စာတို့ကိုဖွင့်ပြီးမှလောဘနှင့်မူရန်တီးဟုသောနန္ဒနန္ဒမျိုးကို၎င်းရွှေကို၎င်းဆက်ကပ်ပူဇော်ကြ၏ဆိုတော့ဒီနေ့ဒီကျမ်းစာလေးကအကြောင်းအရာလေးကိုကျွန်တော်စဉ်းစားဆင်ခြင်လို့မှနော်တက်ရှင်မှုဖြစ်ပါတယ်လို့အဲ့တော့ဘုရားသခင်ကဒီနေ့သူ့ရဲ့အလိုရဲ့အကြံစီတော်ထဲမှာနော်ကျွန်တော်အသက်ရှင်စေခြင်းနဲ့ဆိုဒီနေ့ဒီမှာပေါ်ပြထားတဲ့အကြောင်းအရာကိုကြည့်တဲ့အခါမှာဒီကျွန်တော်ရောက်စတန်ဟာတမန်တရားပြစ်လွတ်ခြင်းခွင့်ကိုရတော်သူများဖြစ်တယ်။ယောဟန်၈:30နှစ်မှာတမန်တရားကိုလည်းသိသဖြင့်တမန်တရားသည်သင်တို့ကိုလွတ်လိုက်မည်ဟုယုံကြည်သောယူဒလူတို့အားမိန့်တော်မူ၏တဲ့။ဆိုတော့တမန်တရားကကျွန်တော်လွတ်ခြင်းခွင့်ကိုပေးတယ်။အဲလွတ်ခြင်းခွင့်ကိုပေးတဲ့တမန်တရားကဘာတူလဲ။အဲ့တော့ယေရှုကဗာပြောလဲငါသည်လမ်းခီတမန်တရားအသက်ဖြစ်၏ဆိုတော့တမန်တရားကယေရှုအဲ့တော့ယေရှုကကျွန်တော်ကိုဗာလုပ်လဲဆိုရှင်လွတ်ချင်းခွင့်ကိုပေးတယ်ဒီကနေ့ယေရှုအဖြစ်ကျွန်တော်ရောက်စတိုင်းဗာပြောလဲလွတ်ချင်းခွင့်ကိုရတော်သူများဖြစ်တယ်လွတ်မြောက်တော်သူများဖြစ်တယ်အဲ့တော့စာရန်ရဲ့ကြုံခံရထမ်းမှုအောက်ကနေလွတ်မြောက်တော်သူများဖြစ်တယ်ဒီနေ့အပြစ်တရားအခသေခြင်းပြစ်ဒဏ်စီရင်ငယ်ထာဝရပြည့်စီရင်ကနေကျွန်တော်ကိုလူမြောက်ချင်းခွင့်ကိုဖျားကဒီကျွန်တော်တို့ကိုပြင်ဆင်ပေးတယ်။အဲ့တော့ဒီကနေ့စာရန်ရဲ့ကျွန်ခရံထမ်းမှုအောက်ကနေကျွန်တော်တို့လူမြောက်သွားပြီးဖြစ်တဲ့အတွက်ကြောင့်မလို့အပြစ်ငရေကနေကျွန်တော်လူမြောက်သွားပြီးဖြစ်တဲ့အတွက်ကြောင့်မလို့စာရန်ရဲ့တပိုးကိုကျွန်တော်ပြန်ထမ်းစရာမလိုတော့ဘူး။အဲ့တော့စာရန်ရဲ့တပိုးအောက်ကနေကျွန်တော်လွတ်သွားလူမြောက်သွားပြီးစာရန်ရဲ့လက်အောက်မှာလည်းကျွန်တော်ကပြန်ပြီးမှအခွန်ပေးစရာမလိုဘူး။ဒီနေ့အဖြစ်လောကမှာရှိတဲ့လူတွေကနော်မြောက်များစွာသူတွေဖျားကိုမတိသေးသောသူတွေမှအဆပေါ့နောက်ပြီးတော့ဖျားကိုတိပြီးတော့တမန်တရားအားဖြင့်လွတ်ချင်းခွင့်ကိုမရသေးတဲ့သူတွေဆိုတော့တမန်တရားဆိုတာကနှစ်ပိုင်းရှိတယ်တစ်ပိုင်းကဝိညာဉ်အသက်လွတ်ချင်းနောက်တစ်ပိုင်းကချီနှောင်ချောက်မှုအမိမှုအောက်ကနေတမန်တရားကိုတိပြီးတော့လွတ်ချင်းအာမင်ဆိုတော့အဲ့ဒါကိုယောဟန်ခန်းကြီး7မှာကြည့်တဲ့အခါမှာ၄ရက်ရှိပြီးတေဘရမတင်းချင်းကူတယ်ရောက်နေတာဘသူလဲလာဇရုအဲ့တော့လာဇရုကတေပြမတင်းကြီးကူမှာမြုံနေတယ်တင်းကြီးကူမှာရောက်သွားတဲ့ခါမှာ तू ကပုတ်နေပြီတခင်ယေရှုရောက်လာတဲ့ခါမှာတခင်ယေရှုကအမိန့်ပေးလိုက်တယ်လာဇရုထွက်၍လာတော့အဲ့လိုထွက်၍လာတော့လို့ပြောတဲ့ခါမှာလာဇရုတင်းကြီးကူတဲကနေပုတ်နေတာ၄ရက်ရှိသွားပြီအဲ့တော့လာဇရုဘာဖြစ်လာလဲထွက်လာလားမထွက်လာဘူးလားထွက်လာတယ်ဆိုတော့ဘာကြောင့်ထွက်လာတာလဲယေရှုကသူ့ကိုဘာလုပ်လိုက်လို့လဲယေရှုကသူ့ကိုဘာပေးလဲအသက်ပေးတယ်အ
အသက်ပြီးတော့ကျွန်တော်လာစုအသက်ရသွားလားအသက်ရတဲ့အတွက်ကြောင့်သူဘာလုပ်လာလဲထလာနိုင်တယ်အသက်ရတဲ့အတွက်ကြောင့်သူဘာလဲရှောက်နိုင်တယ်အော်အသက်ရပြီးရှောက်နိုင်တယ်အသက်ရပြီးထလာတယ်အသက်ရပြီးသူကလွတ်ချင်းခွင့်ကိုရသွားပြီတနည်းအားဖြင့်အသက်ဝိညာဉ်လွတ်ချင်းခွင့်ကိုသူရသွားပြီနောက်တစ်ပိုင်းနဲ့သခင်ယေရှုကပြောတယ်ဘေးမှာရှိတဲ့တပည့်တော်ကိုပြောတယ်နော်လာစုထွက်ပြလာတယ်ရှောက်လာပြီလို့လာစုတကိုယ်လုံးဘာဖြစ်နေလဲခြေနှောင်ခံနေရတယ်အဝတ်တင်နေပါဗလဲပတ်ရချင်းခံနေရတယ်တကိုယ်လုံးခြေနှောင်ချင်းခံနေရတယ်အဲ့တော့မျက်စိအစားတကိုယ်လုံးခြေနှောင်ချင်းခံနေရအတွက်ကြောင့်မို့လာစုလှုပ်ရှားလို့မရဘူးမလှုပ်ရှားနိုင်ဘူးအသက်တော်ရပြီးရှောက်နိုင်ပြီသို့တော်လည်းမလှုပ်ရှားနိုင်ဘူးလှုပ်ရှားလို့မရဘူးတော့တကယ်ရှိရတပည့်တော်ဘာပြောလဲသူ့ကိုဖြီး၍လွတ်ကြတော့အဲ့တော့လာစုလှုပ်ရှားလို့ရအောင်လှုပ်ရှားမှုအပြည့်အဝနဲ့သူလှုပ်ရှားနိုင်အောင်တကယ်ရှိကတပည့်တော်ဘာလုပ်ခိုင်းလဲသူ့ကိုဖြီး၍လွတ်ကြတော့အခုအသက်ရတဲ့သူတွေမြောက်များစွာရှိတယ်လွတ်ချင်းခွင့်ကိုတမလုံးတော်ရဲ့ပတ်သက်ပြောကရရှိတဲ့သူတွေမြောက်များစွာရှိတယ်ဒါမဲ့လို့မလျှောက်နှမ်းတတ်သေးဘူးဘလို့လျှောက်နှမ်းမယ်ဆိုသူတို့မသိသေးဘူးဆရာပြောတဲ့စာရန်ရဲ့တဘိုးအောက်မှာပြန်မလို့ကထမ်းနေသူတွေမြောက်များစွာရှိတယ်စာရန်ကိုအခွန်တုတ်ပေးမှာစာရန်ရဲ့လက်ကင်ထုတ်အဖြစ်အသုံးပြုခံနေတဲ့သူတွေမြောက်များစွာရှိသေးတယ်တမန်တော်ကိုမသိတဲ့သူတွေတချို့အမေရိကန်ခရစ်ယာန်ဘဝနဲ့အသက်ရှင်နေသူတွေလည်းရှိတယ်တချို့ဇာတိထဲမှာအသက်ရှင်နေသူတွေလည်းမြောက်များစွာရှိတယ်ဇာတိနဲ့အသက်ရှင်တဲ့အတွက်ကြောင့်ဖရာဘုံတော်ရှုတ်ချစရာဖြစ်ဖရာဘုံတော်မထင်ရှားမနဲ့နိုင်ငံတော်မကျဲ့ပြတ်မနဲ့ထာဝရကလာအကျိုးအတွက်နာမတော်အတွက်ဘာမှအသုံးမတည့်ဘဲနဲ့တာမန်ယုံကြည်သူခရိယန်တယောက်အနေနဲ့အသက်ရှင်တဲ့သူတွေမြောက်များစွာရှိတယ်ဒါကြောင့်မို့ဖရာသခင်ကသခင်ယေရှုခရစ်တော်ဖရာကတပည့်တော်တွေကိုသူ့ကိုဖြီး၍လွတ်ကြလောဆိုတော့ဒီကနေ့မြောက်များစွာသောသူတွေအချီနှောင်ထုံနှောင်မှုအောက်မှာအများကြီးရှိနေသေးတယ်မလှုပ်ရှားနိုင်ဘူးစာရန်ကိုအခွန်တုတ်ပေးပြီးတော့မှစာရန်တဘိုးကိုထမ်းတဲ့သူတွေလည်းမြောက်များစွာရှိတယ်နောက်ဆုံးပြောမှဆိုရှင်လောကရဲ့เนาะလုပ်ငန်းအလုပ်အကိုင်ရဲ့ကြေးကျုံဘွားအောက်မှာလွတ်ချင်းခွင့်ကိုမရဘဲနဲ့ကြုံခံတဲ့သူတွေမြောက်များစွာရှိတယ်ဆိုချစ်တော်ညီကောင်မတို့ဒီနေ့ဒီမှာရှင်ညီကောင်မတို့ကိုသခင်ယေရှုကတပည့်တော်တယောက်အနေနဲ့တက်လန်းစေခြင်း ਨੇ တပည့်တော်တယောက်အနေနဲ့မြောက်များစွာသူတွေလွတ်ချင်းခွင့်ကိုရဖို့ရန်အတွက်အသုံးပြုခြင်း ਨੇ အာမင်အသုံးပြုခြင်း ਨੇ အသုံးမပြုနိုင်တဲ့သူတယောက်မှမရှိဘူးဘုရားခင်မတတ်နိုင်တဲ့အမှုတစ်ခုမှမရှိဘူးအယောက်စီတန်းကိုသခင်ယေရှုကတပည့်တော်အနေနဲ့သင်တို့တွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလော့အမိန့်ပေးထားတယ်သင်တို့တွား၍ဝိညာဉ်တတ္တဝါအပေါင်းတို့ငါရဲ့အင်္ဂုတရားကိုဟောကြားလော့အမိန့်ပေးထားတယ်အင်္ဂုတရားကိုဟောပြီးတော့ဝိညာဉ်လွတ်ချင်းခွင့်ကိုရပြီးတော့ပြောင်းလဲလာတဲ့သူတွေ၊မွေးဖွားလာတဲ့သူတွေ၊အသက်ရလာတဲ့သူတွေကိုတပည့်ဖြစ်စေဖို့ရတဲ့တပည့်တော်တယောက်အနေနဲ့ခရစ်တော်နောက်ကိုလိုက်ပြီးခရစ်တော်စကားကိုအများနားထောင်ပြီးတော့လက်တွေ့ကျင့်သုံးပြီးမှဘုန်းထင်ရှားတဲ့အသက်တာနဲ့အနေနဲ့အသက်ရှင်မှုအတွက်ဘုရားကအလိုရှိတယ်။အဲ့ဒီအစင်တီကိုကျွန်တော်တက်လှမ်းပြီးတော့မှဘုရားရဲ့ဘုန်းတော်နာမတော်အတွက်ဒီနေ့ကျွန်တော်တို့အယောက်စီတိုင်းတန်မိုးရှိသောစက္ကအနံမှုအနေနဲ့အသုံးတော်ခံမှုအရေးကြီးပါတယ်။ဆိုတော့ဒီနေ့ကျွန်တော်ပုံမှန်ပါထားတဲ့အကြောင်းအရာကိုကျွန်တော်ကြည့်မယ်ဆိုရှင်เนาะဆရာရဲ့လက်အောက်မှာအစီကြုံခံနေရသူတွေဟလားမြောက်များစွာရှိတယ်အဲ့ထဲကနေလွတ်သွားတဲ့သူတွေเนาะဆရာရဲ့ကြေကျုံဘွားအောက်ကနေလွတ်သွားတဲ့သူတွေအများကြီးရှိတယ်ဆိုတော့ဒီနေ့ဒီမှာရှေ့ညီကိုမတော်အရောက်စီတိုင်းကိုလည်းဘုရားသခင်ကဗာပြောနေလဲအိုယူဒာပြည်ဘက်လင်မြို့အစိုးရသောမြို့တို့တွင်တင်ဒီမြို့ငယ်မြို့မဟုတ်အကြောင်းမူကားငါ၏လူစုဣသရေလမျိုးကိုအုပ်ဆိုးရသောသခင်သည်တင်းအဲထဲမှပေါ်ထွန်းလက်တက်ကျမ်းလာပါရှိထို့ကြောင့်ယူဒပြည်ဘဲလင်မြို့၌ခရစ်တော်ကိုဖွားမြင်ရမည်အကြောင်းမင်းကြီးအားပြန်ချာလျှောက်ထားကြ၏ယူဒပြည်ဘဲလင်မြို့မှာသခင်ရှုမွေးဖွားသခင်ရှုမွေးဖွားလာတဲ့အဲ့ဒီယူဒပြည်ဘဲလင်မြို့ဟာမြို့ငယ်မြို့ရုပ်မဟုတ်ဆိုချစ်တော်ညီကိုမတော်တို့သခင်ရှုနော်လူစားဒီခံယူတဲ့မြို့ဟာမြို့ငယ်မြို့ရုပ်မဟုတ်အဲ့လိုပဲဒီကနေ့သခင်ယေရှုကျွန်တော်ထဲမှာဝင်ရောက်ပြီးတော့မှဝိညာဉ်အဖြစ်ကျင်းဝတ်ပြီးတော့မွေးဖွားလာတဲ့ကျွန်တော်ရဲ့အသက်တာဒီမြို့ငယ်မြို့ရုပ်မဟုတ်အာမင်
ကျွန်တော်ဒီအယောက်စီတိုင်းဒီတာမညလူတွေမဟုတ်ဘူးအထူးပြည်ဘုရားသခင်ရွေးကောက်ထားတော်သူများဖြစ်တယ်စမုတ်တလူမှာဘသူနဲ့မှမတူအောင်အထူးပြည်ဘုရားသခင်ဖန်ဆင်းထားတော်ရွေးကောက်ထားတော်သူများဖြစ်တယ်ချစ်တော်ညီကိုဒါကြောင့်ကိုကိုတိမ်ငယ်ဆရာမလို့ကိုကိုအားငယ်ဆရာမလို့ကိုကိုနော်ပစ္စလကတဘောထားတော့အသက်ရှင်နေလို့အသက်ရှင်စရာမလိုဘူးကိုဟာတန်ဖိုးရှိတော်သူတယောက်ဖြစ်တယ်ဆိုတော့ဘယ်တော့မှမမင်းနဲ့ဖယားသားအမြင့်ဆုံးသောဖျားခင်သားဖြစ်တဲ့ဆိုတော့ဘယ်တော့မှမမေ့နဲ့အဲ့ဒါအရေးကြီးတယ်ကိုကိုကိုတံပိုးမကြစေနဲ့တံပိုးထားပြီးတော့တံပိုးရှိသောသူတယောက်အနေနဲ့အသက်ရှင်ဖို့ဖျားကအလိုရှိတယ်တယောက်ချစ်တော်ညီကမမတို့တင်းတို့ဒီအထူးသဖြင့်ဖျားခင်ဖန်ဆင်းခံရသောသူများဖျားခင်ရွေးကောက်ထားသောသူများဖြစ်တဲ့ဆိုတော့ဘယ်တော့မှမမေ့ပါနဲ့ဒါကြောင့်မို့တခင်ရှုငွေဖွာတဲ့နေရာကိုသွားဖို့ရန်အတွက်မာကုပညာရှိတွေသူတို့ရှာကြတယ်လမ်းခီကိုသူတို့เนาะသွားကြတယ်အဲ့လိုလမ်းခီကိုသွားတဲ့အခါမှာမာကုပညာရှိတွေကเนาะတလောက်အသိပညာအတတ်ပညာတွေเนาะပညာရှိတယောက်အနေနဲ့တစ်ဖက်ကန်းကတ်တက်မြောက်ပြီးတော့မှဘာကြောင့်အဲ့အရှင်ကိုသူတို့ရှာကြတယ်သူတို့မှာဘာဖြစ်လဲလိုအပ်ချက်ရှိလို့ဖြစ်တယ်ပညာရှိပဲမလို့ပညာတတ်ပဲမလို့ဟုတ်လားဖျားမသိတဲ့သူဖျားမင်းနေသူတွေအများကြီးရှိတယ်ဆိုတာတွေ့ရတယ်။လှုပ်ချင်အောင်ငါလေငါတို့ဘကိုရောက်နော်အစိုးရလှုပ်ရတဲ့နဲ့အသက်ရှင်နေကြတဲ့သူတွေမြောက်များစွာလည်းရှိတယ်ဆိုတာတွေ့ရတယ်။အဲ့တော့ပညာရှိမာကုပညာရှိတခင်ရှုရှိတဲ့နေရာကိုသူတို့ရှာပြီးတော့မှသူတို့တွားကြတယ်အဲ့ခါမှာအိုးကောင်းကင်ကကြယ်ရအလင်းနှံအားဖြင့်သူတို့ကိုလမ်းပြခေါ်ဆောင်သွားသခင်ယေရှုရှိတဲ့ညာကိုခေါ်ဆောင်သွားတယ်အဲ့အလင်းကသခင်ယေရှုရှိတဲ့ညာတက်တဲ့လဲရောက်ရောရက်နေသခင်ယေရှုဒီညမှာမွေးဖွားခြင်းကိုခိုင်တယ်လူစားတွေကိုခိုင်တယ်ဆိုတော့အဲ့အလင်းတိုင်းကြီးကသခင်ယေရှုကိုညွန်ပြတယ်သခင်ယေရှုကိုပေါ်ပြတယ်သခင်ယေရှုဒီမှာရှိကြောင်းမွေးဖွားကြောင်းလူစားတွေကိုခိုင်ကြောင်းကိုသူကအသိပေးတယ်အော်မာကုပညာရှိတွေအဲ့အလင်းရဲ့နောက်ကိုလိုက်ပြတော့အကျေရဲ့နောက်ကိုလိုက်ပြောအကျေရနေပြောအလင်းအဖြစ်သူတို့လမ်းပြပြောခေါ်ဆောင်သွားပြောအကျေရဲ့ခေါ်ဆောင်ရနောက်ကိုသူလိုက်သွားပြောသခင်ရှိကိုသူတို့ဖူးတွေ့ရတယ်ပူဇော်ရတယ်အဲ့တော့ချစ်တော်ညီကိုမမတို့သခင်ယေရှုလူစားတွေကိုခံယူတဲ့အဲ့ဒီယူဒပြည်ဘဲလင်မြို့မှာမာကုပညာရှိတွေကရောက်လာပြီးတော့မှတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်သူတို့ရဲ့เนาะအဲပညာသူတို့ရဲ့အသိတတ်ပညာသူတို့မှာရှိတဲ့ဥစ္စာပစ္စည်းမှဆိုင်သူတို့ကိုသူတို့မငှဲ့ပဲနဲ့သူတို့ကိုသူတို့မကြည့်ပဲနဲ့เนาะသူတို့ရဲ့ဥစ္စာဒဏမာမာနကိုသူတို့မကြည့်ပဲနဲ့သခင်ယေရှုရဲ့လူစားရိခံယူတဲ့နေရာဟိုးနွားစခွက်နွားတင်းကုတ်ထဲကိုသူတို့ရောက်လာတယ်လူတိုင်းအတွက်လူစားရိကိုခံယူတဲ့သခင်ယေရှုခရစ်တော်ဘုရားဟာလူတိုင်းဖူးတွေ့ခြင်းခံဖို့ရအတွက်လူတိုင်းသူ့ကိုလာရောက်ပြီးတော့ဖူးမြော်နိုင်ဖို့ရအတွက်တော်လည်းကောင်းသူ့စီကိုလူတိုင်းလာနိုင်ဖို့ရအတွက်တော်ကောင်းနှိတ်ချစွာဖြင့်နွားစခွက်မှာလူစားတီကိုသူခိုင်ခဲ့ခြင်းဖြစ်တယ်ဒါကြောင့်မာကုပညာရှိဆိုတဲ့ပညာတတ်နေတာမကောက်စည်ရင်သားနွားကြောင်းသားတွေလည်းအဲ့ဒီသခင်ရှုလာပြီးတော့ဖူးတွေ့ပူဇော်လို့ရတယ်ဖူးမြင်လို့ရတယ်ယုံကြည်လက်ခံလို့ရတယ်လူတိုင်းအတွက်တကယ်ရှုဟာလူစားတီကိုခိုင်ခဲ့ခြင်းဖြစ်တယ်ဆိုတာတွေ့ရတယ်အဲ့တော့အဲ့ကျဲကြီးကတခင်ရှုကိုညွန်ပြတယ်တခင်ရှုကိုပေါ်ပြတယ်တခင်ရှုရှိတဲ့နေရာကိုခေါ်ဆောင်သွားတယ်ဒီကနေ့အလင်းတန်းအားဖြင့်နော်တခင်ရှုရှိတဲ့နေရာကိုသိစေတယ်ဒီကနေ့လောကမှာလည်းဖျားသခင်ကဒီကနေ့ကျွန်တော်ရောက်စတဲ့ကိုရွေးကောက်ထားခြင်းသည်အလင်းအင်းနဲ့ဘုရားသခင်ကျွန်တော်ကိုရွေးကောက်ထားခြင်းဖြစ်တယ်။အလင်းအင်းနဲ့အဲ့သခင်ကိုကျွံပြပူရတွေ့တယ်။အလင်းအင်းနဲ့အဲ့သခင်ယေရှုရှိတဲ့နေရာကိုခေါ်ဆောင်သွားဖို့အတွက်ဖြစ်တယ်။အလင်းအင်းနဲ့အဲ့သခင်ယေရှုရှိတဲ့နေရာကိုပေါ်ပြပူရတွေ့ကျွန်တော်ကိုရွေးကောက်ထားခြင်းဖြစ်တယ်။တော့ငါဤလူစုဣတုလာမျိုးကိုအုပ်ဆိုးရသောသခင်သည်သင်တို့ထဲမှာဖွားမြင်ခြင်းကိုခံတန်းဒီဣတရာလူမျိုးကိုအုပ်ဆိုးရသောသခင်လောကကိုရောက်လာတယ်
ဟောဒီကနေ့ကျွန်တော်အယောက်စတိုင်းကိုအုပ်ဆိုးမဲ့အရှင်အုပ်ဆိုးမဲ့သခင်ကလည်းပဲဒီလောကကြီးမှာရောက်လာပြီကျွန်တော်အထဲမှာဝင်ရောက်ကျင်းဥပမာနော်လူဇာတိကိုခံခဲ့တဲ့အဲ့ဒီအရှင်ကကျွန်တော်အထဲကနေပြီးအုပ်ဆိုးခြင်းနဲ့သခင်ဖြစ်အုပ်ဆိုးခွင့်ပေးဖို့အဲ့ဒီအရှင်ကလိုရှိတယ်ဒီကျွန်တော်ဖွားမြင်ခြင်းခွင့်ကိုတော့ပေးတယ်လူဇာတိခံယူခြင်းခွင့်ကိုတော့ကျွန်တော်ပေးတယ်နောက်တရားဖြစ်ကျွန်တော်ရဲ့စိတ်နှုန်းထဲမှာဝိညာဉ်အဖြစ်ကျင်းဝခြင်းခွင့်ကိုတော့ပေးတယ်ကယ်တင်ရှင်ဖြစ်ကျွန်တော်ယုံကြည်တဲ့ခံတယ်သို့တော်လည်းအုပ်ဆိုးသောသခင်အနေနဲ့သခင်ဖြစ်ခြင်းနဲ့အဲ့သခင်ကိုကျွန်တော်ကညင်းပယ်ထားပြီးတော့မှဇာတိကိုပဲအုပ်ဆိုးခွင့်ပေးနေကြဇာတိနဲ့အသက်ရှင်နေကြဇာတိရဲ့အလိုဆန္ဒတိုင်းလိုက်ရှောက်နေကြတယ်ဆိုတော့ဒီနေ့ကျွန်တော်တွေ့ရတယ်အဲ့တော့ကျွန်တော်ပုံကလေးကိုတစ်ချက်ကြည့်ရအောင်ဆိုတော့အဲ့ဒီပုံကလေးမှာပြန်ပြီးတော့ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုလို့ရှိရင်ကျမ်းပိုက်အောက်ဆုံးအဲ့ဘေးမှာကျွန်တော်ကြည့်အောင်ရှေ့ရှေ့တပုတ်နော်ပေါ်ပါပေါ်မဟုတ်အောက်အဲ့အဲ့မှာရပြီကျွန်တော်တို့အတွင်း၌အစဉ်ကျင်းဝတ်အစဉ်အုပ်ဆိုးခြင်းတော်တခင်နော်အဲ့အရှင်ကကျွန်တော်အထက်မှာအများနဲ့အုပ်ဆိုးခြင်းတယ်တခင်နေနဲ့သူ့ရဲ့အစီကိုခံစေခြင်းတယ်သူ့ရဲ့အုပ်ဆိုးမှုကိုနားခံစေခြင်းတယ်သူ့ရဲ့အလိုဆန္ဒတိုင်းအသက်ရှင်စေခြင်းတယ်အဲ့တော့ကျွန်တော်ရဲ့စိတ်လုံးပြေပေါ်မှာငါတိဟူသောဇာတိအတ္တမမနာသဘောကိုအောက်ကိုချလိုက်သခင်ကိုအုပ်ဆိုးခွင့်ပေးသခင်ကိုအုပ်ဆိုးခွင့်ပေးဖို့အရေးကြီးတယ်အဲ့ဒါကတပည့်တော်တယောက်အနေနဲ့အသက်ရှင်မှုရန်အတွက်ဖြစ်တယ်ယုံကြည်သူတယောက်အနေနဲ့တမန်ယုံကြည်သူတယောက်အနေနဲ့တပတ်တစ်ခါဖျားရှိခိုးလာတယ်ဝတ်ပြုကိုဝဲခြင်းလာတယ်မဆာ၍လာတော့ချီးမွမ်းကြတယ်ဆိုတော့တမန်ယုံကြည်သူတယောက်အနေနဲ့မဟုတ်တော့ဘဲနဲ့အဲ့အရှင်ကကျွန်တော်နှလုံးသားထဲမှာသူကအုပ်ဆိုးခြင်းပြီးတော့မှသူ့ရဲ့အုပ်ဆိုးမှုကိုနာခံပြီးတော့မှသူ့ဘုန်းတော်အတွက်အသက်ရှင်မှုအတွက်အလင်းအပြည့်အသက်ရှင်မှုအတွက်အဲ့အရှင်ကအလိုရှိတယ်အဲ့ဒါအရေးကြီးဆုံးပဲနော်ဒါကြောင့်မို့အဲ့အရှင်ကနော်တစ်ပေခန်းကြီးနဲ့အငယ်ကိုမှအလုံးလိုက်ဆိုအောင်တင်းတို့မူကမောင်မိုက်ထဲမှာအံ့ဖွယ်တော်အလင်းတော်တို့ခေါ်သွင်းတော်မူသောသူဤဂုံကျေးဇူးများကိုပေါ်ပြစေခြင်းကရွေးချယ်တော်မူသောအမျိုးယစ်ပရဟိတ်ပိုင်ထိုက်တော်မူသောပေါင်းသင်းဖြစ်၏မောင်မိုက်ထဲကနေအံ့ဖွယ်တော်လင်းတို့ခေါ်သွင်းတဲ့သူဖျားရဲ့ဂုံကျေးဇူးကိုပေါ်ပြပွေတဲ့ကျွန်တော်ကိုရွေးကောက်ထားတာဖြစ်ရွေးချယ်ထားတာဖြစ်တယ်နောက်ဒီမှာရှိရညီကောင်အရောက်စတဲ့ကိုလည်းဖျားရှင်ကသူ့ရဲ့ဂုံကျေးဇူးကိုပေါ်ပြဖို့အလင်းပြအသက်ရှင်မှုအတွက်ကျွန်တော်ဘာလုပ်တာလဲရွေးကောက်ထားခြင်းဖြစ်တယ်ရွေးခေါ်ထားခြင်းဖြစ်တယ်ဆိုတော့ဘယ်တော့မှမမေ့တဲ့ဘာကြောင့်လဲဆိုတော့ဒီကမ္ဘာလောကကြီးအမှောင်မိုက်ကမ္ဘာလောကကြီးတမန်ကျမ်းထဲမှာပေါ်ပြထားတယ်မှောင်မိုက်ကမ္ဘာလောကကြီးအဲ့မှောင်မိုက်ကမ္ဘာလောကကြီးထဲမှာအပြစ်သားတွေဒုစရိုက်တမားတွေမှာအစအပြစ်ဒုစရိုက်တွေမှာနှစ်မိုးနေပြီးလောကထဲမှာအပြစ်ဒုစရိုက်တွေမှာနောက်ဆုံးတည်သွားတဲ့သူတွေမြောက်များစွာဒုစရိုက်တွေမှာအသက်ရှင်နေသူမြောက်များစွာရှိတယ်အဲ့ဒါတွေကမှောင်ကမှောင်မိုက်ကမ္ဘာလောကသားအဲ့တော့ဒီကနေ့ကျွန်တော်အဲ့ထဲမှာရှောက်သွိုင်းနဲ့ထိမိခိုက်ပြီးတော့အဲ့ဒုစရိုက်အပြစ်ထဲမှာကျွန်တော်လည်းရောပြီးတော့လဲသွားပြီးတော့မှဘုံမထင်ရှားဘူးအဲ့လိုနဲ့ချော်လဲရောင်းထိုင်လုပ်သွားတဲ့သူတွေအများကြီးပဲဟိုလူကြောင့်ဒီလိုကျွန်တော်အပြစ်တင်ပြီးတော့သူ့ဘာသူရက်တောက်ချင်းလို့တောက်ပြီးတော့ချော်လဲရောင်းထိုင်နေသူတွေအများကြီးအဲ့ထဲမှာအဲ့လိုနဲ့ထိမိခိုက်ပြီးတော့မှောင်မိုက်ကမ္ဘာလောကထဲမှာလဲပြို့သွားတဲ့သူတွေအများကြီးပဲအဲ့တော့မမိတ်ကဘာလောကအထဲကနေပေါ့အလင်းကိုခေါ်သွင်းတဲ့ဘုရားရဲ့ဂုံကျေးဇူးကိုပေါ်ပြမှုအတွက်ဘုရားကရွေးချယ်ထားပြီးတော့မှကျွန်တော်အတွင်းကနေအုပ်ဆိုးတဲ့အဲ့အရှင်ကတခင်နေနဲ့အုပ်ဆိုးပြီးတော့မှသူ့ဘုန်းတော်အတွက်အသက်ရှင်မှုရအတွက်သူကအမြဲတမ်းတွင်တင်နေညွန်ကြားနေတယ်လမ်းပြနေပဲ့ပြပြုတ်ပြနေတယ်သူ့အလိုဆန္ဒတိုင်းအသက်ရှင်မှုရတယ်သူကအမြဲတမ်းတိုက်တွန်းနေတယ်အဲ့ဒါကိုနားခံပြီးတော့ဝန်ခံပြီးတော့အသက်ရှင်မှုရအတွက်ကျွန်တော်ကိုမမိုက်ထဲကနေအံ့ဖွယ်တော်အလင်းတော်သူခေါ်သွင်းတဲ့သူဘုရားရဲ့ဂုဏ်ကြီးစုဖော်ပြဖို့ဘုရားကကျွန်တော်ကိုရွေးကောက်ထားတဲ့အောင်အဲ့အရှင်ကိုသခင်အနေနဲ့အုပ်ဆိုးခွင့်ပေးဖို့အရေးကြီးတယ်။ခါကြီးကျွန်တော်နှုတ်ကတော်ကျမ်းစာတင်တဲ့အခါမှာအတိတရားအတွက်တင်နေတာမဟုတ်ဘူးဟောနေတာမဟုတ်ဘူးဆိုတော့နားလည်စေချင်တယ်။အတိတရားထဲမှာပဲအုံနောက်ထဲမှာပဲဝင်သွားတော့နှလုံးသားထဲမရောက်ဘဲနဲ့လက်တွေလိုက်လျှောက်ချင်းသုံးချင်းမရှိဘဲနဲ့ဒီတိုင်းပြန်ထွက်ခွာသွားတယ်သူအများကြီးရှိတယ်။တခင်နေနဲ့အုပ်ဆိုးခွင့်လိုက်လျှောက်ပါမယ်လို့ဆုံးဖြတ်ပြီးတော့နာခံတော့ဝန်ခံတဲ့စိတ်မရှိဘဲနဲ့အုံနောက်ထဲမှာပဲဝင်တော့အတိပြားနဲ့အသက်ရှင်နေသူမျိုးများစွာရှိတယ်
ဒီဖျားသခင်အလိုရှိတာကအတိတရားနဲ့ခေါင်းကြီးခရိယန်နေအဖြစ်အသက်ရှင်ဖို့အလိုမရှိဘူးเนาะလက်တွေ့လိုက်လျှောက်တဲ့သူအဖြစ်ဖျားသခင်ကနာခံခြင်းဝန်ခံခြင်းရှိတဲ့သူတွေကိုဖျားသခင်ကဒီကနေ့အသက်ရှင်စေခြင်းနဲ့ဒီဖျားသခင်ကရွေးကောက်ထားတယ်ဆိုတော့တွေ့ရတယ်ဒါကြောင့်အယောက်စီတိုင်းဟာခရစ်တော်ရဲ့ကြီးညင်ပမာဏရတ်တို့ရောက်ကြရကြီးတဲ့လူတွေဖြစ်လာဖို့ဖျားကအလိုရှိနောက်တစ်ခုကြည့်အောင်ကျွန်တော်နောက်တစ်ပုံကြည့်အောင်ဆိုအလင်းကသူငယ်တော်ကိုမိမောင်းထိုးပြတယ်နော်အလင်းလင်းပြတယ်ညွန်ပြတယ်နောက်တော့မမိတ်မတုံအားပြည့်နဲ့လင်းအားကြီးတဲ့အခြားသောသူများဝမ်းမြောက်ခြင်းရောက်ဖို့အတွက်ဖျားကိုမြင်ရဖို့အတွက်သူကလှုပ်ဆောင်ပေးတယ်ဒီကျွန်တော်အယောက်စတဲ့အသက်တာသင်တို့ဒီဤလောကရဲ့အလင်းဖြစ်တယ်လို့ပြောလားမပြောလားဤလောကရဲ့အလင်းဖြစ်တယ်လို့ပြောတယ်ဘလို့လင်းပြလဲအလင်းနည်းနည်းဘလို့လင်းပြလဲသင်တို့ဒီဤလောကရဲ့အလင်းဖြစ်တယ်လို့ပြောထားပြီးပြီအဲ့တော့ဘလို့မိမောင်းထိုးပြမယ်အလင်းနည်းနည်းဘလို့မိမောင်းထိုးပြမယ်အဲ့တော့အလင်းနည်းနည်းလင်းအားကြီးရမယ်နော်အားပြည့်ရှိရမယ်မမိတ်မတုံအမြဲတမ်းလင်းအားကအပြည့်နဲ့ထွန်းလင်းပြအဲ့လိုအားရှိပြီးအားအပြည့်နဲ့လင်းအားကြီးစွာဖြစ်အလင်းလင်းပြနိုင်ဖို့ရအတွက်ဘာလို့လဲဒီနှုတ်ဝတ်တော်လို့တယ်နှုတ်ဝတ်တော်နဲ့အမြဲတမ်းပါပြီလေခြာရင်သွေးနေဖို့အားအမြဲတမ်းဖြစ်နေဖို့အားရှိမှလင်းအားကြီးပြီးအမြဲတမ်းမမိတ်မတုံအလင်းကိုလင်းပြနိုင်ဖို့ရအတွက်အမြဲတမ်းအားဖြစ်ဖို့လိုတာမလို့လားလို့တယ်ကျွန်တော်ရဲ့အတ္တကအုပ်ဆိုးခြင်းအခွင့်ကိုမပေးတဲ့ခါမှာတခင်နေနဲ့အုပ်ဆိုးခြင်းအခွင့်မပေးတဲ့ခါမှာမရှိတဲ့ခါမှာအလင်းကမိတ်တုံမိတ်တုံဖြစ်နေမတေယုံတမဲနော်အားကယောသွားလိုက်အားပြန်ပြေးလာလိုက်နော်ဘာပဲမြင်ရလဲဆိုလို့ရှင်ဇာတိပဲမြင်ရတယ်ဇာတိတဘောပဲကျတော့ဗါလဲတွေ့ရဇာတိတွေပဲအသက်ရှင်တာကိုကျတော့ဗါလဲလှုပ်ရှားတာကိုကျတော့ဗါလဲတွေ့ရအဲ့တော့ချစ်တော်ညီကောင်မတို့မမိတ်မတော်လင်းအားကြီးနဲ့လင်းအားအပြည့်နဲ့လင်းနိုင်ပွေအတွက်ဒီနှုတ်ကတော်ကိုအမြဲတမ်းခြာကျင်ဖြစ်နေဖို့အမြဲတမ်းနှလုံးသွင်းဖို့ဆင်ခြင်နေဖို့ထိုးအရှင်နဲ့အမြဲတမ်းအဆက်အသွယ်ပြုနေဖို့အရေးကြီးတယ်ဆိုတော့တွေ့ရအဲ့ဒါအရေးကြီးတယ်ဒါကြောင့်ဒီတပည့်တော်တယောက်အနေနဲ့ဒီအရာတွေကိုလက်တွေ့လှုပ်ဆောင်ပေးရအတွက်ဒီနီလာနဲ့ကိုတွင်တင်သွားမှာဖြစ်တယ်တခင်ရှုဖို့တိုင်းကလည်းအမြဲတမ်းတပည့်တော်တွေအမြဲတမ်းအဆက်အသွယ်ပြုတယ်အမြဲတမ်းမေတ္တာပြုတယ်အမြဲတမ်းတပည့်တော်တို့ကအမြဲတမ်းဆက်သွယ်ပြီးတော့တွင်တင်နေတယ်တပည့်တော်တွေကလည်းအတူလျှောက်နိုင်နေတယ်နားခံနေတယ်လိုက်လျှောက်နေတယ်အမှားရင်းချွတ်ချော်ရှိတော်လည်းပဲအမြဲတမ်းမှားနေတာမဟုတ်ဘဲနဲ့နော်အမြဲတမ်းသူကပြန်ထပြီးမှအမြဲတမ်းသခင်နောက်ကိုအမြဲတမ်းဆက်လိုက်သွားတဲ့သူတွေဖြစ်တယ်။ချော်လေးရောထိုင်ပြီးတော့ရက်သွားတာမဟုတ်ဘူး။အာမင်။ချော်အဲ့လိုရက်သွားပြီးဘွားဆုံးသွားတဲ့သူတွေရှိတယ်။နော်ဘွားပြစ်သွားတဲ့သူတွေရှိတယ်။ဒါကြောင့်မို့ချက်တော်ညီကောင်မတို့ဒီနေ့အဲ့အရှင်ကနော်ကျွန်တော်ထဲမှာအုပ်ဆိုးပြီးမှသူ့ရဲ့ဘုန်းတော်အတွက်အသက်ရှင်စေခြင်းနဲ့အရှင်ဖြစ်တယ်။အမြဲတမ်းသူကိုအုပ်ဆိုးခွင့်ပေးပြီးတော့မှနာခံခြင်းရှိပြီးတော့မှဝန်ခံခြင်းရှိပြီးတော့မှတန်ဖိုးရှိတဲ့စက္ကအနံမှုအနေနဲ့စက္ကအနံစီခြင်းနဲ့အဲ့တော့တန်ဖိုးရှိတဲ့စက္ကအနံမှုနဲ့စက္ကအနံစီခြင်းတို့တန်ဖိုးရှိတဲ့ကျွန်တော်ရဲ့ဝိညာဉ်ပိုင်းဆောင်ရစ်ကြက်ကြီးထွားအောင်တန်ဖိုးရှိတဲ့တန်ဖိုးမဖြတ်နိုင်တဲ့ဒီနှုတ်ဝတ်ကိုကျွန်တော်ပေးထားတာဖြစ်တယ်တန်ဖိုးတော့ထားတယ်9000 9000ဒီလိုစင်းနဲ့ရွှေအောင်ဆိုရှင်2000ဖားကန်လုံးနေရာမျိုးမို့ဆိုရှင်5000တံမိုးတော့ထားကြတယ်ဒါပေမဲ့တံမိုးထားပြီးတော့ကဒီစောက်ကိုတော့ဝယ်လိုက်တယ်စောက်စင်ပေါ်မှာတင်ထားတယ်တံမိုးကြီးတို့တစ်တာထဲမှာတော့ခပ်ပြီးတင်ထားတယ်ဗီဒီယိုထဲမှာအနှပြစရာပစ္စည်းတစ်ခုဖြစ်တင်ထားတယ်ဒီထဲမှာလက်တွေ့အသက်ရှင်ပြီးတော့မှလိုက်လျှောက်ခြင်းမရှိဒီထဲမှာမတင်ထားဒီထဲမှာအလင်းနေနဲ့လင်းပြနိုင်အောင်နှလုံးသားထဲမှာမသွင်းမဆင်ခြင်းဘူးမမွေ့လျော်ဘယ်ထဲမှာပဲမှုလို့ကြားတယ်လောကထဲမှာပဲမှုလို့ကြားဘယ်ထဲမှာမှုလို့ကြားတယ်ရုပ်ပိုင်းဆိုင်အရာတွေပုံမှာပဲမှုလို့ကြားတယ်ဘယ်ထဲမှာမှုလို့ကြားလဲလူလုထားတဲ့အရာတွေပုံမှာပဲဗာလဲ comfort zone မှာပဲဗာလဲအသက်ရှင်နေကြတယ်မှုလို့နေကြတယ်ဒီထဲမှာမမှုလို့ကြားလိုက်ဆိုအောင်ထာဝရဘုရားတရားတော်ကိုမှုလို့၍တရားတော်ကိုနေညာမပြဆင်ញင်အောင်မိတော်သူသည်မင်္ဂလာရှိတရားတော်မှာဘာလို့ဖို့လို့လဲမွေးလျော်မွေးလျော်တရားတော်နောက်ပြီးတော့ဘာလို့လဲနေညာမပြဆင်ညာအောင်
မွေးလောလားနေညာမပြတ်ဆင်ညာအောင်မေးလာနေရောညာအောင်ပြတ်လာနေရောညာအောင်ပါလေပြတ်မဆင်ညာဘူးဟလာဒါကြောင့်ပါပြီလေမင်္ဂလာမရှိဘူးအမင်္ဂလာဖြစ်နေတယ်အဲ့တရားကိုနေညာမပြတ်ဆင်နှလုံးသွင်းခြင်းမရှိတော့မွေးလောခြင်းမရှိတော့လောကအရာပဲမွေးလောလောကအရာပဲဆင်ခြင်းတော့လောကအရာကမမှန်ကန်တဲ့တုံ့ပြန်မှုပေးလာတဲ့ခါမှာမျက်နှာကြီးကမဲ့သွားတော့အာမင်္ဂလာဖြစ်လာတာဒါပဲကျွန်တော်ရဲ့နှလုံးသား position နေထားကိုမှန်ကန်စွာမထားတတ်ဖို့အတွက်မှန်ကန်စွာထားဖို့တပည့်တော်တယောက်အနေနဲ့အသက်ရှင်ဖို့အတွက်ဒီနှစ်ခုတော့လိုက်လျှောက်ဖို့အတွက်ဝန်ခံဖို့အတွက်ဘုရားကပေးထားတာဖြစ်တယ်။တာမန်ယုံကြည်သူတယောက်အနေနဲ့ပဲအသက်ရှင်ဖို့ဘုရားလိုမရှိဘူး။အဲ့ဒါကြီးရှိတယ်။အဲ့တော့မာကုပညာရှိတယ်နော်။တခင်စီနိုင်ရောဖူးတွေ့တဲ့ခါမှာသူတို့ဘာဖြစ်လဲဝမ်းမြောက်ခြင်းရလားမရလားဝမ်းမြောက်ခြင်းရတယ်အဲ့တော့ဝမ်းမြောက်ခြင်းရအောင်ဒီကိကျွန်တော်ကအလင်းနေတဲ့မြောက်များဆိုတော့သူတွေအပြစ်လွတ်ခြင်းခွင့်ကိုရအောင်ဝမ်းမြောက်ခြင်းခွင့်ကိုရအောင်ကျွန်တော်ဘာလုပ်ဖို့လဲခေါ်ဆောင်သွားဖို့လိုတယ်တွန်တင်ပို့ဆောင်ပေးဖို့လိုတယ်ညွှန်ကြားပေးဖို့ညွှန်ပြပေးဖို့လိုတယ်ဘယ်မှာသခင်ရှိတယ်ဆိုတာဖော်ပြပေးဖို့လိုတယ်အဲ့တော့တခင်ယေရှုစီကိုမာကုပညာရှိရောက်သွားတဲ့ခါမှာသူတို့ရဲ့เนาะတံမိုးရှိတဲ့လောဘနဲ့မူရန်တီးဟူသောနတ်သားရှားပါးတဲ့နတ်သားမျိုးနတ်သားမျိုးအမွှေးကြိုင်เนาะအင်ပရမရှားပါးတယ်အဲ့ဒါကိုသူတို့ဘာလုပ်လဲတခင်ကိုပူဇော်တယ်เนาะနောက်ရမရွှေရွှေဆိုတာဘာလဲရှားပါးတဲ့ပစ္စည်းတံမိုးရှိတဲ့ပစ္စည်းတခင်ကိုဘာလဲသူတို့ပူဇော်တယ်အဲ့တော့ကျွန်တော်ရှားပါတဲ့ကျွန်တော်ရဲ့အတ္တတာကျွန်တော်ရဲ့နှလုံးသားတန်မိုးရှိတဲ့ကျွန်တော်ရဲ့နှလုံးသားကိုတခင်ကသူ့ကိုပူဇော်စေခြင်းနဲ့သူ့ကိုစက္ကအာဏာစေခြင်းနဲ့အဲ့ဒါအရေးကြီးတယ်အဲ့တော့လောဘနဲ့မူရန်တည်ဟူသောတန်မိုးရှိတဲ့စက္ကအာဏာမှုအနေနဲ့တခင်ကိုသူတို့ဘာလို့လဲရစ်ပူဇော်တယ်ဆိုတာကိုတွေ့ရတယ်တနည်းအားဖြင့်မွေးကြိုင်သောယနေ့အဖြစ်ကျွန်တော်ရဲ့အတ္တကိုဖျားသခင်ရှေ့တော်မှောက်မှာဖျားသခင်ဘုန်းတော်နာမတော်အတွက်လောကကြီးမှာအသက်ရှင်ထင်ရှားစဉ်အချိန်မှာအသက်ရှိတဲ့ဖျားနာဝဉ္ဇဉ်ဖျားကိုလူတွေမြင်တွေ့ပွေရအတွက်မွေးယနေ့သင်ပြန်ပြီးတော့မှနော်ပေါင်းကျင်မှာအဲ့မွေးယနေ့ကလူတိုင်းအဲ့ယနေ့ကိုခံစားပြီးတော့မှချီးမွမ်းစရာဖို့လုံကတော်တော်နော်ဖျားသခင်ကိုမြင်တွေ့ပွေရတဲ့လောကောင်းတန်ဖိုးရှိတဲ့မွေးရနံဖြစ်ဖျားသခင်ကကျွန်တော်ကိုစက္ကအာဏာသုံးတော်ခံစေခြင်းလေအဲ့ဒါအရေးကြီးတယ်ရင့်ဖြစ်တော့ကျွန်တော်ပူဇော်ပါတယ်စက္ကအာဏာပါတယ်တနေ့တစ်ခါအမှုတော်ဆောင်နေဥက္ခရာအတွင်းမှုနော်ဘာအဖွဲ့ညာအဖွဲ့အမျိုးသမီးအဖွဲ့နော်နောက်တော့နောက်လိုက်တယ်ပေါ့ဒီဟာအသိယုံကြည်သူနောက်လိုက်တယ်ဟလာစက္ကန့်အနံကြရရှေ့မှာမပါလို့ကြလဲဖြောင်းနိုင်မီလေးတွေနဲ့ပါလို့ပူဇော်ပြီးတော့စက္ကန့်အနံကြရဒီဘုရားသခင်ကစက္ကန့်အနံခြင်းရစ်ဖြစ်စက္ကန့်အနံခြင်းကဘာကိုဆိုလိုတာလဲရစ်ဆိုတာကဘာလဲရစ်ကောင်မှုဘာလဲတတ်ရတယ်တက်ပြီးတော့ဘာလဲရစ်ပြင်မှုကတင်ရတယ်အဲ့တော့ဒီကနေ့ရစ်ဖြစ်စက္ကန့်အနံခြင်းဆိုတာကကျွန်တော်အတ္တတာဒီကိုစက္ကန့်အနံကြီးဆိုတာပါလေတက်ရမှာတက်ရမှာအဲ့တော့တက်ရင်ပါဗျလေတေးဘာလို့တက်မယ်ဆိုဇာတိကိုတက်ရအခုတော့ဆက်တော့စက္ကန့်အနံပါတယ်ဇာတိကိုမတက်ဖ ೇನೆ ဇာတိနဲ့ရစ်ပူစော်တယ်အဲ့တော့ရစ်ပြင်မော်တင်တော့မီးရှို့လိုက်တဲ့ခါမှာဘာဖြစ်လာလဲဇာတိရဲ့ပုတ်ကောင်ရပါဗျတဟောင်းဟောင်းနဲ့ပါလေညှော်နှံ့နေထားပေါ့ဖျားခင်ရှူရှိုက်တဲ့ခါမှာချီးမွမ်းလားဖျားခင်မျက်နှာဘလို့နေမယ်မဲ့နေပါဘောစဉ်းစားကြည့်လေအဲ့တော့ရစ်ကောင်ဒီဟူသောနော်အဲ့အသေးကောင်ကြီးကိုရစ်ပလင်ပေါ်မှာတင်ပြီးတော့မှမီးရှို့လိုက်တဲ့ခါမှာဇာတိနဲ့မဟုတ်ပဲနဲ့နော်ဝိညာဉ်တဘောနဲ့ငါဒီဟူသောအတ္တမာမနာတွေဇာတိအလုံးကိုတေခြင်းခွင့်ကိုကားရိုင်မှာခရစ်တန်တူတင်လိုက်ရစ်ပူဇော်လိုက်ငါဆိုတာအသက်မရှင်ရတော့ငါဆိုတာတည်သွားပြီငါဆိုတာတင်းချိုင်းကူမှာ
ပုတ်ကောင်းနေမြုံနံလိုက်ပြီးပြန်ပြီးတော့ရှင်ပြန်ထမြောက်လာတယ်အဲ့အရှင်နဲ့တူငါမရှိတော့ဘူးအဲ့ရှင်ငါထဲမှာအသက်ရှင်လာတယ်အဲ့ရှင်ကိုအထဲကနေအသက်ရှင်ခွင့်ကိုပေးဖို့အရေးကြီးတယ်အဲ့ဒါအရေးကြီးတယ်အဲ့တော့ချစ်တော်ညီကိုမတော်တို့မွေးကြိုင်တဲ့နန္တာဖြစ်တဲ့တန်မိုးရှိတဲ့နော်ယနေ့အမွေးယနေ့ကိုမာကုပညာရှိတွေအတူပူဇော်တယ်လို့တကယ်ကျွန်တော်အသက်တာမှာလည်းပဲမွေးကြိုင်တော
ये पूजो बो मिशुरा लोचे विन्यं तो बोने अत्यंचे सारी उत्तेजित बो विन्यं तो बोने अत्यंचे आप ये प्याये बोना माले ठेशादलो प्यान क्या ले चीना तो ये प्ये लक्ष्म रोवा चूसूरे चिमाने तू ताने तमीरे पे करे तू चिमान जने चिमानी रे और टामुशी तत्ता अनिने ठेचनो याउस्टाई सका अनामु डोले ऐलो टामु ตําโมชิดอัตตะนี่เนี่ยสักกะอนันต์มูเนี่ยจรงบลูอัตตะရှင်ต้องน้องคําเลยสรุปนึกก็ได้แต่เสร็จแต่เป็นรอตู้นี่เนี่ยไลฟ์ชอว์แม่อย่าดิโกไข่บูรู้เลยเนไดอัสัตตวยปิบูรู้เนไดไม่ตายาปิบูอี้จีเลยสรุปด้วยนอกทุกคนจองจิเอานอกเออแน่ๆพี่ตําโมชิดเนาะวิญญาณมวยนิดดิโกเนาะอัสัตตวยปิบูรมะ เน็ตไซน์สว่าตู้พอตู้สว่าพอทุบปูโหลเลยตะเนี้ยเป็ดอะกูจนเราอ่ะเปล่ามั้ยสรุปเช่นยูนี่เปล่ามั้ยสรุปตะมังงาชางานี้เนี่ยจนเราอ่ะบาลุนะเลยอัสัตตวยปูนี่นะกูปูโกกล้วยนี่นะเออเน็ตไซน์สว่าเป็ดเน็ตเน้สว่าเป็ดพญาทิกินเนี่ยอัสัตตวยปูบ่ดีนึกกว่าดอกกานี่รอวิญญาณมั้ยสาก้องยิ้มมิงล่ะกูเน็ตไซน์สว่าตู้พอซาตอกปูโหลเลย တမ်းမိုးရှိတဲ့စက္ကအနံမှုနည်းနည်းကျွန်တော်ဖျားနေအဆက်အသွယ်ပြဖို့လိုတယ်အဲ့ဒါကဲကျွန်တော်အလုပ်လုပ်တဲ့အခါမှာအလုပ်အကင်တွက်တယ်လောက်ကောင်းပညာရေးတွက်တယ်လောက်ကောင်းကြိုးစားပြီးမှဟာရာထူးတက်ဖို့ရန်တွက်တယ်လောက်ကောင်းပုံပမာနားဆိုင်တွက်ဖို့ရန်တွက်တယ်လောက်ကောင်းကျွန်တော်မပါလို့လေအချိန်ကအစဟာလာတမ်းမိုးထားလားမထားလားတမ်းမိုးထားတယ်နော်ပြီးတော့ကြိုးစားတယ်ကြက်မှတ်ရတယ်နော် တနည်းအားဖြင့်အဲ့ဒီအတိုင်းတာတစ်ခုရဖို့ရအတွက်သူကအချိန်ပေးရတယ်အဖို့ခပေးရတယ်အဲ့လိုပဲဖျားခင်နဲ့နော်အဆက်အသွယ်ပြုခြင်းမှာနည်းနည်းပြီးတမိုးကြီးတဲ့ဖျားခင်ဝိညာဉ်ပိုင်းဆိုင်အမွေနဲ့ဝိညာဉ်ပိုင်းဆိုင်ကောင်းကြီးမင်္ဂလာဓမ္မမင်္ဂလာတွေကိုလက်ဆိုင်စွာဖြင့်တူဖို့ပြီးတော့ဖျားနဲ့အဆက်အသွယ်ပြုပြီးတော့ဖျားခင်တန်ကနေအဲ့ဝိညာဉ်အစွမ်းတကူတွေကိုခံယူဖို့အတွက်
ဘူးတလို့ပဲကြက်မှတ်တလို့ပဲဟလာအင်တာနက်ထဲကနေရောဘယ်ဖြစ်ဖြစ်ဟလာတရားပြည့်စာအုပ်စာကြည့်တဲ့အခါဖြစ်ဖြစ်လိလာစီဘူးခိုင်းတလို့ပဲဘုရားခင်ကနှုတ်ပတ်တော်ကိုလည်းအဲ့လိုနက်ရှိုင်းဆိုပြနည်းနည်းတဲ့ဝိညာဉ်ပိုင်းဆိုင်ဘာနာတွေကိုတူးဖို့ထုတ်တူးဆွပြီးတော့ဖော်ထုတ်ယူဖို့အရေးကြီးတယ်အဲ့ဒါမှကျွန်တော်ရဲ့စိတ်ပိုင်းဆိုင်အစဉ်တန်းနေမြင်မာလာမယ်ဝိညာဉ်ပိုင်းဆိုင်အရေးသူတွေလည်းမြင်မာလာမယ်အဲ့ဒါအရေးကြီးတယ်အဲ့တော့ဘုရားကိုချင်းဘုရားရဲ့ကျေးဇူးကိုတည်တတ်တဲ့စိတ်နဲ့တန်ဖိုးရှိတဲ့စက္ကန့်မှုနေနဲ့ဒီနေ့ကျွန်တော်စက္ကန့်မှုပြုဖို့ရတဲ့နောက်တစ်ချက်ကျွန်တော်ကြည့်အောင်နောက်တစ်ပုံကကျွန်တော်ကြည့်အောင်တစ်ချက်တမိုးရှိသောစကအနှံမှုနေနဲ့အလုံးလိုက်ဆိုကြည်ညိုသောစိတ်နဲ့နှုတ်ပတ်တော်ကိုခံယူခြင်းဘလို့စိတ်နဲ့ခံယူရမလဲကြည်ညိုသောစိတ်နဲ့ခံယူရတာဘလို့လာပြီးခံယူကြတယ်နှုတ်ပတ်တော်ပြန်စဉ်းစားကြည့်အောင်ဘလို့လာခံယူကြလဲကြည်ညိုသောစိတ်နဲ့လားတပတ်တခါဝှစ်ချတန်းကြည်လားဒါမှမဟုတ်ရှင်ဘလို့စိတ်မျိုးနဲ့လားလဲပြန်မဆင်ခြင်မှုရှိတယ်တကယ်ဖျားကိုချစ်ခင်ကျညိုလေးစားမျက်နိုးတဲ့နှလုံးသားနဲ့ဖျားရဲ့နှုတ်ကတော်တန်ဖိုးထားပြီးတော့မှဘာလို့ဖို့လို့လဲခံယူဖို့လိုတယ်ဆိုတော့ပြောတဲ့နက်ရှိုင်းစွာဖြင့်နည်းနည်းတဲ့နှုတ်ကတော်ဝိညာဉ်ဗန္ဓာတွေကိုပါလွယ်တူးဖို့တူးဆွပြီးတော့ပေါ်ထုတ်ယူဖို့လိုတယ်အဲ့ဒါအရေးကြီးတယ်ပြီးတဲ့အခါမှာနံပါတ်1လိုက်ဆိုတာနှုတ်ကတော်ကိုနှုတ်ထဲမှာဝန်ခံထွက်ဆိုခြင်းကဲဒီနှုတ်ကတော်ကိုဆိုတော့ခံယူပြီးတဲ့အခါမှာနှုတ်ထဲကနေပြန်လို့ရတော့ဘာလို့ပြန်လို့မလဲဝန်ခံထွက်ဆိုရတော့
ကျွန်တော်နှုတ်ဘတော်နဲ့အမြဲတမ်းပြည့်စီရမယ်နှုတ်ဘတော်နဲ့အမြဲတမ်းမွေးလျော်ဘလို့နှုတ်ဘတော်နိညာမြတ်မပြတ်ဆင်ရှင်နှလုံးသွင်းတဲ့ဆိုရှင်နှုတ်ဘတော်အထက်ကနေပြန်ထွက်လာဘလို့ဝန်ခံထွက်ဆိုခြင်းဖြစ်သွားတယ်ခုတော့ဘာမှမရှိတော့ဘာတွေထွက်ဆိုကြလဲဘာတွေဝန်ခံကြလဲဟမ်ချီနေလို့မကောင်းရဲ့လားဟုတ်လားဘာတွေထွက်ဆိုကြလဲဘာတွေဝန်ခံကြလဲတနင်္ဂနွေဘယ်လောက်ရလဲဝ
So Nagodo, no Tangani won't can trust with Jia Pi, Mel Mia, Soto, Pia, Nagodo, Majare, Dure, Namle, Dire, Dure, Masai, Kuamachi, Dire, Dure, Papi Tonale, Wam Yau Chi, Yatuanale, Pionne Jin, Yatuanale, and that part of Piazza got through, Bale, Nite Mu, Pisci got through, Tatama, Pian Roma, Piape Gupian, Lelanine. A good old chequer to a chequer. Hala, one day to a one day. Dokayo, they do a dokayo. Do that, no name, no more than Nebone. Nale, not alone, nga. Nay, a ganta, nga. Nay, a valet, a china, nga, toanida. Q, Masai Namu. Hola, throw a Q, Mapu Namu. Did it in the air at 3 at the Tau, General Q, Pupio, and Dread, Pa, Lope, Nile. The very fitting answer, my shide. เนาะตะมังงาชังกาเนี่ยไม่ถูกတော့ไอ้ล่ะเนี่ยเออนกแท้ก็เนี่ยอเมริกันวงคันทรัสสู่โบลูลาไม่รู้ล่ะนกแท้ก็เนี่ยอเมริกันวงคันทรัสสู่นกคันอติโกซาล่ะไม่ซาล่ะนกคันอติโกซาเออล่ะอะกูเจอนกแท้ก็เนี่ยวงคันทรัสสู่โพสิทธิ์วงคันทรัสสู่เลยบาตั่วไปวงคันทรัสสู่ยาเลยโพสเปริตี้จวนว่าชันตาผู้ไปเจอเจอวงคันทรัสสู่ยาเลยเอาล่ะ ตะเนี้ยเป็ดดีนึกว่าดอโกวงคันภิรถั่วไล่ชาเป็ดเหมี่ยวมะสอดอตูดิฮล่ะอฉินนี่แม่เนี่ยตูดิสึกเสียนตูดิทุกข์ยากเนี่ยตูอารมณ์อ่ะบ่ผิดล่ะเนี่ยตึกหมู่ยาดอล่ะไม่ยาดอล่ะคนอ่ะผิดตอล่ะไม่ผิดตอล่ะเปลี่ยนภิรถั่วบ่ผิดล่ะเนี่ยเปียงเล่นน่ะภิรถั่วบ่ผิดล่ะน้องด้ายาบ่ผิดไปกูเปลี่ยนเล่นล่ะเนี่ยเนาะเปลี่ยนเล่นอ่ะกูเต็มไม่จ้าเนี่ยตูเหมี่ยวมะสอดอ่ะสิ จรเอาไตนาหลูမျိုးတွေမြောက်များစွာတိတ်မိကြတယ်သူအများကြီးရှိတိတ်မိကြနေကြဘယ်လိုလုပ်မလဲတိတ်မိကတော့ပယ်ဖြတ်လို့မရဘူးရှင်မင်းရဲ့အမိတ်ဆိုတာတီလာမတီလားတီတဲ့ပယ်ဖြတ်လို့မရဘူးဒါဆိုဘယ်လိုလုပ်မလဲဆိုတော့နှုတ်ကတော့ဝန်ခံထွက်ဆိုဖို့လိုတယ်ဘန်ကောက်ယူရနိုင်ငံကျွန်တော်သွားတာเนาะ၆နှစ်9နှစ်လောက်ကျွန်တော်သွားတာဒါရီမကုန်သေးဘူးအများကြီးကြံသေးတယ်မြန်မာလူတွေအများကြီးရှိသေးတယ် จรเตี่ยวแท้ไม่เอาตะเบ้อรอหมายมวยถั่วมั้ยเตี่ยวดีมาชื่ออยู่กูมาเอาอยากสิได้ดีมาแล้วอายชื่อดําชื่อล่ะเมียนมาหลูမျိုးดิอายชื่อดิน้าซงเอเทียสพยาเมรอเมริกันนี่เราอายชื่อเมริกันเราจรเปลี่ยนรถตานาปุลุยาล่ะอ่ะจรญีโกฤชื่อเดลอลาโรเลเลโรชื่อเนี่ยบาเนี่ยเลโรฟลอริดาไอ้เป็ดมาตรวนวีเนี่ยตูเปาะชินนี่แหละอายไปเกยนี่แหละอายไปฮา ညမလူမျိုးတွေအများကြီးပဲဖျားအောင်မတိသေးသူတွေပါလေအများကြီးမြောက်များစွာရှိသေးတယ်เนาะဝိညာဉ်တွေမပြောင်းလဲသေးတဲ့သူတွေအခုကျွန်တော်တာနာပြူသွားလို့နေနေရာမှာဆိုလို့ရှင်အိုးရှင်မှာဝင်းကန်ရွာဆိုတာကရင်နတ်စားရွာကျွန်တော်မြောက်သေးဘူးအနီးနာသုံးရွာပဲကျွန်တော်ရောက်သေးတယ်အများကြီးရှိသေးတယ်အဲ့တော့ဒီမှာရှင်ညကမရောက်စတိုင်းတက်ဆိုင်ရာနီးဆိုင်ရာကိုယ့်အတိုင်းဝိုင်းမှာစားပြီဟာလား ပြားကင်းစေလွတ်တဲ့နေရာထိတိုင်ကိုသွားလို့ရတယ်လှုပ်ဆောင်လို့ရတယ်အဲ့တော့နီးလန်းနေတိုင်းကျတော့တက်ရှင်လှုပ်ဆောင်မှုပြားကအလိုရှိတယ်သူ့ရဲ့အလိုနဲ့အကြံစီတို့ဖွင့်ပြထားတဲ့အများကြီးကျွန်တော်မသိတဲ့အခါမှာမလုပ်မလိုက်ရှောင်းနိုင်ဘူးအဲ့ဒါနောက်ချက်နေနဲ့နိုင်ဆိုအောင်သူတစ်ပါးကိုနှုတ်ကတော်အားဖြင့်နှစ်သိမ့်မှုတက်တာမှုပေးခြင်းအဲ့ဆိုတော့ကျွန်တော်ပြောထဲမှာပါသွားပြီ မိမိအသက်ကိုအနံပြီသူတစ်ပါးအဖြစ်ကိုလွတ်လျက်ဆူတောင်းပေးခြင်းတမန်တော်ခွန်းင်း50လေးချောက်ဆယ်မှာတတိပိုင်းအသက်တာတတိပိုင်းအသက်တာသူရဲရင်စွာပြနှုတ်တော်ဟောပြောတယ်เนาะတမန်တရားတိုင်းသူဟောပြောတဲ့အခါမှာမြောက်များဆိုတော့ကျန်တဲ့ပုဂ္ဂိုလ်ဖိုက်ရှဲတဲ့သူစီယုံတိုင်းလူတို့ကြီးရပါဗျလေသူ့ကိုတခါရဲเนาะအန်သွားခဲကြိတ်ပြီးတော့နှကန်းပြက်လို့တာကြိုက်ပြီးတော့မှကြောက်ခဲနဲ့လာပြီးတော့ပေါက်
ဒါပေမဲ့တထိပ်ပိုင်းရဲ့တရမှာကြည့်တန်မိုးရှိတဲ့စကအနံမှုနည်းနဲ့ဘာလုပ်လဲဤသူတို့မသိပြီပြုပြီးတော့အပြစ်ကိုခွင့်လွှတ်တော်မူပါလို့သူကဆုတောင်းပေးတယ်ဆိုတာတွေ့ရတယ်ဤသူတို့မသိပြီပြုပြီးတော့အပြစ်ကိုခွင့်လွှတ်တော်မူပါလို့ဆုတောင်းပေးတယ်အဲ့ဒါပဲဒါကြောင့်ချစ်တော်ညီကောင်မတို့ဒီကနေ့ဖခင်ရဲ့လက်တော်လှုပ်ရှားလာဖို့ရန်အတွက်ကျွန်တော်ဆုတောင်းပေးဖို့လိုတယ်ဖခင်ရဲ့လက်တော်အံ့ဩဖို့အမှုတွေကိုပြုလာဖို့အတွက်ကျွန်တော်ဆုတောင်းပေးဖို့လိုတယ်နောက်တစ်ချက်အချိန်ပေးဆုတောင်းပြီးဖျားလက်တော်လှုပ်ရှားခွင့်ပြုခြင်းဆိုတော့ဒီနေ့ကျွန်တော်အချိန်ပေးပြီးတော့ဆုတောင်းဖို့ဖျားလက်တော်လှုပ်ရှားခွင့်ပြုဖို့လိုအပ်တယ်။ဘာကြောင့်လဲ။ဒီမြန်မာပြည်ကြီးမှာဆိုလို့ရှိရင်ဟလာနေမျိုးစုံနဲ့ဆာရမဏေရဲ့ခြေကျုံဘွားအောက်မှာရောက်နေသူများများစွာရှိတယ်။ဒုစရိုက်အပြည့်ခြေကျုံဘွားအောက်မှာများများစွာရောက်နေသူရှိတယ်။တေတရဲ့ငွေစွာရဲ့ခြေကျုံဘွားအောက်မှာရောက်နေသူများများစွာရှိတယ်။တော်မြမအပြည်ကြီးမှလည်းပဲเนาะမပြောင်းလဲတဲ့သူတွေတနည်းအားဖြင့်ပြောမယ်ဇာတိအတ္တမမနာတွေပြိုင်ပြီးတော့မှအခွင့်အာဏာကိုလွဲသုံးစားလို့ပြီးတော့မှဟလာစိုးညက်တဲ့ကိုင်ချင်းတရားတွေနဲ့အတူဘသူတည်တည်ငတိမှရင်ပြီးရောဆိုတဲ့လောက်ရတဲ့နဲ့အသက်ရှင်နေသူများများစွာရှိတယ်အဲ့ဒါကြီးတွေ့တယ်ကျွန်တော်ဘာလို့ပို့လို့လဲဖျားလက်တော်မြမပြည်ကလှုပ်ရှားပြီးတော့မှအောင်းဝယ်မှုတွေပြုလာဖို့အတွက်ကျွန်တော်ဘာလို့ပို့လို့လဲဆုတောင်းပေးဖို့လိုတယ်ဆိုတာတွေ့ရတယ်ဒါကြောင့်ချစ်တော်ညီကောင်မတို့เนาะဒီကနေ့ဖခင်လက်တော်လှုပ်ရှားခွင့်ကျွန်တော်ကဘာကြီးပေါ်မှာကျွန်တော်ပြုကြအောင်เนาะအဓိကကျွန်တော်ဆုတောင်းပေးခြင်းအဖြစ်ဖခင်လက်တော်လှုပ်ရှားလောက်ဖို့အတွက်ဖြစ်တယ်ကျွန်တော်ကြံခဲ့တဲ့เนาะအဲဆယ်နှစ်လောက်တည်းကကျွန်တော်ဆုတောင်းတယ်ဖခင်ကကျွန်တော်ကိုဖွင့်ပြစကားပြောတယ်အစိုးရမင်းဆိုတာတဲ့ကောင်းကြီးပေးရမယ်ဒါပေမဲ့ကျွန်တော်ကတော့အဲ့လိုမဟုတ်ဘူးကျွန်တော်အင်းစိန်တောင်သူကို KBC ဖျားเจ้าမှာကျွန်တော်ဘိုးဆရာကြီးဦးစောပေးလေးဆိုတော့ရှိတယ်ကျွန်တော်ဖေဒီလဲမှာပြောင်းလဲပြီးနောက်ပိုင်းမှာတော်တော်ဖျားရှိကိုဆုတောင်းကြတာအဲ့တော့ဦးနေဝင်ကလဲဝါကတိုင်းပြီးတယ်လဲဝါကတိုင်းပြီးတယ်ဆိုတော့ဘိုးဆရာဦးစောပေးလို့လာခေါ်တော့ဆုတောင်းကြတော်တော်ဆုတောင်းပေးရတယ်ဆုတောင်းလို့ဘာလုပ်ကြလဲကောင်းကြီးပေးကြတယ်အဲ့ဆုတောင်းကောင်းကြီးပေးတာဆက်ပြီးတော့ဆုတောင်းကောင်းကြီးပေးလာတာစင်ဆက်မပြတ်ဆက်ပြီးတော့ဆူတောင်းကောင်းကြီးပေးလာတာနောက်ဆုံးတော့အဲ့ဒီအမွေဆိုးယူစနစ်ဆိုးယူဆက်ပြီးတော့ဆူတောင်းကောင်းကြီးပေးသလိုဖြစ်နေတယ်။အဲ့နဲ့ဘုရားသခင်ကကျွန်တော်ကိုစကားပြောတယ်။အဲ့ဒီအမွေဆိုးယူတော့ဆက်ပြီးတော့ဆူတောင်းကောင်းကြီးပေးလို့မဟုတ်ဘူး။သူကပြည်သူလူထုကရွေးချယ်တင်မြှောက်ထားတဲ့သူမဟုတ်ဘူး။သူကခိတ္တခဏအခွင့်အာဏာကိုဝင်ပြီးတော့မလုပ်ထားတယ်။ယူတော့တိမ့်ပိုက်ထားတာ။ဒါကြောင့်ဒီစစ်အစိုးရပြုတ်ကြအောင်ကျွန်တော်ဆူတောင်းတယ်။ကျွန်တော်ရဲ့ design ပဲ shit train နေမှာအတင်းတော်တွေတပိတော့ဖြစ်စေချင်မှာခေါင်းဆောင်နေအားလို့လေအဲ့လိုကျွန်တော်ပြောခဲ့ဆူတောင်းခိုင်းတယ် mass media တော့မဟုတ်ဘူးပေါ့เนาะသူရဲ့ brand group တွေနဲ့သူတို့ဆူတောင်းဖွဲ့တွေပေါ်လာတဲ့အောင်လောက်ခိုင်းပြီးတော့အဲ့ဆူတောင်းဖွဲ့တွေမှာအားလုံးဝိုင်းဆူတောင်းမှုအတွက်ကျွန်တော်သူတို့ပြောပြတယ်စင်ကူမှာကျွန်တော်အဲ့အကြောင်းလေးဝင်ငှတော့ညီကိုတယောက်ကဆရာနဲ့ဆရာပြောချင်တာပြောလို့ရတော့ဆရာကျေနပ်သွားအေးကျေနပ်သွားပြီလို့ပြောတယ်ပြောကြတာပြောတာမဟုတ်ဘူးဖခင်ပေါ်ပြခွင့်ပြရတဲ့အရာကိုကျွန်တော်ပြောတာအဲ့တော့ပြုတ်တော့ပြုတ်ကျသွားပါတယ်ဒါပေမဲ့စနစ်ဆိုးရပါလေရှိသေးတယ်ကြံသေးတယ်ဒါကြောင့်နောက်တစ်ခေါက်ထပ်ပြီးတော့မှကျွန်တော်တင်နန်းသားတွေအားလုံးတင်နန်းတိုင်းအပတ်စဉ်တင်နန်းတိုင်းမှာကျွန်တော်အဲ့စနစ်ဆိုးအမွေဆိုးကြီးနောက်တော့ဒီအခွင့်အာဏာကိုအလွဲသုံးစားလုပ်တာကအစလူတွေကိုညှင်းဆက်တက်ဖြတ်တာကအစဟုတ်လားငါလေးငါတော့ဘုကိုရောက်ဆိုလို့အဲ့ဒါတွေအကုန်လုံးနဲ့ဖခင်ဖယ်ရှားပေးဖို့ထပ်ပြီးတော့ကျွန်တော်ဆုတောင်းတယ်ဟိုတော့ငရေကျွန်တော်ဆူတောင်းတယ်เนาะအခုလည်းကျွန်တော်ဆက်ပြီးတော့ဆူတောင်းတယ်တယ်လီဖုန်းဟင်းဆက်တယ်ဆိုလို့ရှိရင်အရင်တော့အသိစိတ်เนาะကျွန်တော်တငယ်ချင်းနေကြိုင်ကျွန်တော်မကြိုင်နိုင်ဘူးအဲ့တော့လူတိုင်းကြိုင်နိုင်မှုအတွက်တယ်လီဖုန်းဟင်းဆက်ကွန်ပျူတာဟလာဆက်သွယ်ရေးအားလုံးပုံမျိုးတွေ့တဲ့မှုအတွက်ဆူတောင်းတဲ့အခါမှာအကုန်လုံးပြုတ်ကျသွားတယ်ငါးသိန်းတိပြုတ်ကျသွားဆက်ဆူတောင်းတင်တန်းမှာကျွန်တော်ပြောတယ်ငါတို့ဒီလိုပဲဆူတောင်းငါဖျားရှင်အားကိုခလုံးဖျားရှင်လက်တော်လှူရှာဆူတောင်းနှစ်သိန်းဝယ်ကြပါနောက်ဆုံးဆက်ဆူတောင်းတယ်1500ဖြစ်သွားတာလူတိုင်းကြိုက်နေစဖြစ်လာဒီမှာတော့ဆေးကြည့်တယ်နော်50လောက်လေးစိမဝေးလဲတော့90တဲ့ unlimited 90တဲ့ဟာဘမညီကိုစုံရဲတယောက်နဲ့တွေ့တော့ငါတို့မျိုးမှာပြီမှာတော့1500လိုချင်တော့ရတယ်ဒီမှာတော့90တော့ဈေးကြီးပါလားလို့နော်ဆရာကြီးအဆူတောင်းဆူတောင်းပါလား
ဟုတ်ပြီအဲ့တော့နောက်တစ်ခုကျွန်တော်ကြည့်တဲ့အခါမှာတသက်တာလုံးထောင်ရပြိုင်ကျုံဖြစ်စေခြင်းကအပ္ပမြူသစ္စာဂတိပြုတယ်ဘယ်လိုလဲဟာနတာယောက်ကြောင့်သူရောက်ဘောလဲဆူတောင်းတယ်ဖျားသခင်စီကိုသူတုံ့ဝင်ချင်ကတဲ့နော်အဲတာယောက်ကြောင့်ရလို့ရှိရင်တသက်လုံးဖျားသခင်ကျုံဖြစ်အပ္ပမယ်လို့သူပါလို့လဲသစ္စာဂတိပြုတယ်အဲ့လိုပဲဒီကနေ့ကျွန်တော်အသက်တာမှာလဲပါလဲ ပြားနေပေးထားတဲ့အရာတွေကိုတန်ဖိုးရှိတဲ့စက္ကန့်နေမှာနဲ့အတုံးတော့ခံမှုလိုတာမလို့လားနော်ကိုတော့ပြင်ဆင်ပေးပါကိုတော့ဘုံတော့အတွက်ဖြစ်ပါကိုတော့အတွက်ဖြစ်ပါတယ်နော်ကိုတော့အတွက်ဖြစ်ပါတယ်ဆူတောင်းလို့လည်းရတော့ကိုအတွက်ဖြစ်သွားတာကိုတော့အတွက်မဟုတ်တော့နော်ကိုတော့အတွက်ဖြစ်တော့ဆူတောင်းမှာဒါပဲလေကိုအတွက်ဖြစ်သွားတာအများကြီးပဲ အတားသဘောကြီးပါလာတယ်ဆိုတာတွေ့ရတယ်เนาะကြောင့်ချစ်တော်ညီပေါ်တော်တို့ဆိုတော့ဒီအရာတွေကိုကျွန်တော်ဆက်လက်ပြမနော်တပည့်တော်တူဦးအနေနဲ့နော်လေ့လာဖို့ရှိတယ်ခိုင်နှလုံးသွင်းဖို့ရှိတယ်တွေ့လိုက်ရှောက်ဖို့ရှိတယ်နောက်တစ်ချက်အနေနဲ့ဘာမှမရှိတော့လဲထာဝရဘုရားကိုအမိပြုဝမ်းမြောက်ခြင်းချီးမွမ်းခြင်းဟာဘက်ကုတ်ကြီးရဲ့တက်တာပေါ့နော်တင်းကြတော့သူလင်းစင်ုံထိုးပြီးတော့သူ့ရဲ့ ရာစပေးဥယျာဉ်ချမ်းမြေတို့သူကြည့်လိုက်ကြည့်လိုက်တဲ့ခါမှာတင်မောဖမ်းမယ်လေမရှိတော့ဘူးအပွင့်လည်းမပွင့်တော့အတီးလည်းမသိဘူးတန်လင်မရဲ့ခြေဆုပ်လည်းသူမခံတော့တူရန်တွေးဆန်တယ်လေကိုလုံးဆုံးရှုံးကုန်တယ်ဒါပေမဲ့သူပါပြောလိုက်တယ်သို့တော်လည်းထာဝရဘုရားကိုအမိပြုဝမ်းမြောက်ရှင်လာမယ်ချစ်တော်ညီကိုမတော်တို့ဘာမှမရှိတော့လည်းပဲဘုရားသခင်အမိပြုဝမ်းမြောက်ရှင်လာနေဖို့အရေးကြီးတယ်ဆိုတ
ဘာမှမရှိတော့တဲ့ကောင်ကျွန်တော်ပါလေငါတေးတာပဲကောင်းပါလေဆိုတော့ပါလေစိတ်တက်ကြသွားတာစိတ်ပြတ်သွားတာရှိတယ်မဟုတ်ဘူးအဲ့လိုမဟုတ်ဖျားဘုံထင်ရှားဖို့အတွက်ဘာမှမရှိတော့လဲထာဝရဖျားကိုအမိပြုလို့ငါဝမ်းမြောက်ရှင်လာမယ်အာမင်ဖျားသခင်ရှိတယ်ဖျားသခင်တတ်နိုင်တယ်ဖျားသခင်အမိပြုဖို့လိုလားမလိုလားဖျားသခင်အမိပြုဖို့လိုတယ်အမေရိကန်ကလာတာကျွန်တော်တတ်နိုင်လို့လာတာမဟုတ်ဘူးဖျားသခင်အမိပြုလို့လာတာဖျားသခင်ကိုအားကိုးပြတော့ပါပဲလေရောက်လာတာဖြစ်တယ်ကျွန်တော်တတ်နိုင်ဖို့ကျွန်တော်ပိုက်ဆံတပြားမှရှိတာမဟုတ်ဘူးအမေရိကန်လာဖို့လဲကျွန်တော်မရှိဘူးနော်ဖျားသခင်ပို့ဆောင်ပေးလို့ရောက်လာတာဖြစ်တယ်အားအဝယ်မှုကိုဖျားသခင်ပြုတာဖြစ်တယ်အဲ့ဒါဖျားသခင်လက်တော်ကလည်းဆက်လို့လှုပ်ရှားဖို့မှလည်းဖြစ်တယ်အဲ့ဒါပဲဆိုဖျားကသူ့အလုပ်ကိုသူ့ပါလဲအဆုံးထိတော့အစပြုပြီးလှုပ်ဆောင်လို့အဆုံးထိတော့ပို့ဆောင်သွားမှဖြစ်တယ်တော့ဗီဇာရပြီလင်းလက်မှတ်လုပ်ဖို့နော်25ရက်နေ့မှာကျွန်တော်16ရက်နေ့မှာဗီဇာသွားထုတ်ရတယ်အဲ16ရက်နေ့ညနေမှာပဲကျွန်တော်လင်းလက်မှတ်လုပ်ဖို့ကျွန်တော်အမျိုးသမီးရဲ့တကယ်ချင်းဒီလင်းလက်မှတ်အယောင်ထဏဖွင့်ထားတာအဲကျွန်တော်ညီမနဲ့ကျွန်တော်နဲ့လင်းလက်မှတ်လုပ်လိုက်ပိုက်ဆံမရှိဘူးနော်ပိုက်ဆံမရှိဘူးဒီတိုင်းပဲအကျွေးလုပ်လိုက်ဒါပေမဲ့ဘုရားခင်ကကောင်းမြတ်ပါတယ်သူ့လုပ်ကိုသူဆက်လုပ်သွားမယ်ဆိုတော့ကျွန်တော်ယုံကြည်တယ်သူ့ရဲ့ဘုန်းတော်အတွက်ကျွန်တော်လာတာလေသူ့ဘုန်းတော်အတွက်လာသူ့နာမတော်အတွက်ပါလေကျွန်တော်လာတာလုံးဝကျွန်တော်မစိုးရိမ်လုံးဝမစိုးရိမ်ဘုရားခင်သူ့လုပ်သူ့လုပ်သွားမယ်ဆိုတော့ကျွန်တော်ယုံကြည်တယ်အာအောင်ပွဲမှုကိုပြုတဲ့ဘုရားဖြစ်တယ်ဒါကြောင့်ဘာမှမရှိတော့လဲဘုရားကိုအမိပြုတော့ဝမ်းမြောက်နေဖို့အရေးကြီးတယ်တချို့ကလောကအရာကိုအမိပြုတယ်အဥ္စာပစ္စည်းကိုအမိပြုတယ်အဲ့ဥစ္စာပစ္စည်းတွေခါမှာသူလည်းအသက်ပါဟတ်တယ်ဖြစ်ပြပါသွားတယ်အဲ့ဒါပဲတော့ဟက်ကဲနေရှစ်မှာဖျားခင်ကပြောလဲရွှေနဲ့ငွေကိုငါပိုင်တယ်ဖျားကိုအမိပြုနေဖို့အရေးကြီးတယ်ရွှေနဲ့ငွေကိုပိုင်တဲ့ဖျားဖြစ်တယ်ရွှေနဲ့ငွေကိုပဲသွားတော့အမိပြုရင်ရွှေနဲ့ငွေဆုံးရှုံးသွားတူပါဆုံးရှုံးတော့ဖျားကိုအမိပြုလို့ရှင်ရွှေနဲ့ငွေကိုပိုင်တဲ့ဖျားသမုတ်ပြရင်ချောင်းချောင်းတော်တော်ရေးမိတက်ရှိတက်မဲ့အရာခတ်တဲ့ကိုဖန်ဆင်းတဲ့ဖရာအဲ့ဖရာရဲ့လက်တော်ထံမှာအကုန်လုံးရှိတယ်။အဲ့ဖရာသခင်ကအနဂရဏညာနဲ့ပြည့်စုံတဲ့ဖရာတပ်ပိညွတ်ညာနဲ့ပြည့်စုံတဲ့ဖရာအရာခတ်တဲ့ကိုပိုင်တဲ့ဖရာဒါကြောင့်လူအဲ့ရင်တို့အတူအဲ့ဖရာကိုအမိပြုအဲ့ဖရာကိုအာကုခွန်ကိုစားအမှုရအလုံးညှို့ပေးသောဖရာဖြစ်တယ်။ထောက်ပြတဲ့တပါလောကပုံမှာလည်းဖရာကထိန်းချုပ်ပြီးတော့မှအမှုရအလုံးညှို့ပေးသောဖရာဖြစ်တယ်။ကျုပ်ကအဲ့လိုအမိမပြုတာကိုဥစ္စာပစ္စည်းလောကနော်ရွှေငွေမဆောက်ရယောက်ျားမိန်းမဟုတ်လားအဲ့ဒါအမိပြုတယ်အဲ့ဒါကဖုတ်ပြန်သွားတဲ့ခါမှာသူလဲပါပဲ
ยูชาญองค์เปียตัวอะมีปิ้วจังบ่ดูเว้ยมีปิ้วอ่ะมั้ยพยาวกูเว้ยอมีปิ้วอ่ะมั้ยเจ้าทีนี้ที่เราจะเอาพยาวกูเว้ยอมีปิ้วเราจะเอาตัดสินล่ะพยาวกูเว้ยอมีปิ้วเราจะเอามาเลยตั้วล่ะลงชาเลยเจ้าตีๆเจๆจะเอานอกซุนๆกะละมาลงมาจะซุ้มไปชาเลยไม่เตยอูไม่เตยอูหรอล่ะ เนาะบางเอามีโอจรตัวได้เข้าบ่มะตัวจรตัวได้เตนั้นนี่ตัวไปครุซิเลยจรตัวได้แม้ว่าบีอนั่นแล้วเว้ยจรตัวได้ไม่เตยบ่าวจรนรงตุยตุยโจจินเนี่ยโยคะสิได้ถ้าไม่เตยอูเตยจินเนี่ยสัญญาพยาเล่ตัวเดิมมาบ่เลยสิได้เตยแล้วซ้อซิบ่าเลยก้องเงินหยอดเลยโลกะเนี่ยปูมีดิบ่าเลยเงินตัวเราเข้ามั้ยล่ะบ้าปูเสียมโนติงหาอะไรเปี่ยวกว่าเป็ดซีตัวไม่ยาได้ไอ้อะไรตัวเป้ลูเนี่ยซวยแล้วเนาะทุกข์ยอกนี่จ๋าเรา ฮะไส้นงนี่ญูชงนี่จ้าเราว่าไส้ฮะแหละปูบันตอกะยอกนี่จ้าเราไอ้เราเอาพี่น้องเอาทุกคนจะรู้จักอ๋อเออแต่ชินอ่ะยิบเพชรสักปูซอบ่ยิบจิเดอับราฮัมตูลวนจิตตอเตี่ยวตูตากูมีชั่วยิบปิรบ่ล่ะตูปูซอเลยเนาะยิบเลมมาตินเนาะยิบกองนี่เนี่ยตูตาอูตูบ่ละสักอันนั้น ไอ้ยึกกองนี่เนี่ยตู้ตาโกยึกเปลมมาตินคิงเลยอ่ะอับราฮัมฮะตู้เนี่ยนำหน้าเรามายึกผิดปูซอปีตัวบีตู้นำหน้ามาตู้ตาออกไปเลยยึกผิดปูซอบ่ได้ตัดปีตัวบีตัดปีตัวบีผิดจนโนยึกเปลมมาตู้ตินไหนน่ะผิดเด้เนาะยึกกองนี่เนี่ยตู้ปูซอไหนน่ะผิดแล้วอิงอู้ซงจรแต่ตะมาจรเนี่ยนำหน้าเรามากูอ่ะบ่รู้ปูโหลเลยยึกปูซอปีตาผิดเนี่ย เอ้ออีชีซอมเนาะมอสโลชินออดีแท้มาเว้ยเนาะยวนสังฆะผิดปุ๊บมาลนซวยนี่ปุ๊บมาบาผิดนี่มั้ยไม่ลุเยไม่ลุฉินหละสนุสนองผิดตันเนี่ยสิทธิ์ผิดนี่มาเอ้อเอ้ออิงอู้ซงดีแท้ก็นี่ปุ๊บมาบาลุผู้หลูเลยยิผิดสักกะอนันปูซอผู้หลูเลยมันกันเนี่ยซ้มผิดเจ็ดเนี่ยเยงวนเป็ดตาได้ซ้มผิดเจ็ดนี่เนี่ยบาลุผู้หลูเลยสักกะอนันผู้หลูเยจิเลยเอ้อ เออพระองค์ชื่อมาเนาะมวยเจนตัวอันนั้นชีวิตด้วยกูกูสักอันนั้นปูโซปุ๊บตะเคียนชูโกรังก็บาลุเลยแต่ส่งเงินนิดดูเต็นโอตีมิดดาเตียเทนัยจินเนจาร์โลโซตะเคียนชูโกรังบาลเลยมิดดาเตียเรามาตุบาลเลยจินเลเกตตุกุตุบาลเลยมวยเจนตัวยินดีอันเปียบาลุเลยตุยันสาดิลูซันดามาเตยเชนเนฮัลล่าสาดิ อโคลงบาเลการิมมาอัตเตสมรติคำเราเยปูโซเกล่าตัวเอลูสันนัยอโคลงบาเลการิมมาตีตัวบีเนาะไอ้ลูกเบดิกนี่จรวดตัดมาเลยตะเคียนชูนี่ดูฮัลโหลจรวดเอลูสันนัยสาดีอัตตะโกนลงกูบาลเราเมียยิงซูการิมมาเด็ดตะยี่รู้มะพยาธิงกูสักกันนะเยปูโซตัวนกขันไอ้ตัวปุ้ยเจนตัวยันอันเปี้ยป้าวุ่นจิมมาบาเลเต็มเปียนตัวเลย นโมสโลชินอเซตอเซกะอนามาเรแต่ว่าปาวุ่นจิมาตินเปียเนมุ่ยเจเนยินามโหดอสาดิอโปนันนี่ผิดนี่เลยครับเดี๋ยวจะเอาทีนี้จะเอาพยาเนี่ยนึกว่าโตเทมาเนตุยอัตชินชาวลันยาผิดพยาเนมิตรตาเตียเรมาตะเคียนฉิโรยาไดตะเคียนนี้ดูไล่ชาวผู้ยันด้วยตะเคียนอ่ะปงตะติโหทาเกไอ้ปงตะติโหจรเราจีบมา นี่ได้อรุณเจนมาตัดสินมวยด้วยพยานในมิตรปุบปุบด้วยพยานในเสด็จปุบปุบด้วยพยานในอโพคาปิบุรุเรอเชิงปิบุรุเรอตโนคามุรุเรเอราวัยจีนะโซดิกนี่เป็นอย่างเชิงปิมเนี่ยเป็นอย่างตัมมูทาบรมะอโพคาปิมเนี่ยโพคาจีจีมามุกเอาเชิงนี้เชิงปิไล ไอ้เชิงปีเดสราเลยกูกูชิดรู้ว่าแต่ส่วนประมาณฮัลโหลมิตรตาเตียอะไรมาเจนเลยว่ามิตรตาปลาเกเรเชียนแต่กูเป็นประธานทาวเวปีสักเกเรเชียนกูเปียมรอเชิงปีเดตุสกาวน้าทาวมุทาวเวป้ามาช่วยมือต้องน้ามองชูงีน้าต้องนี่ยังมองติวตุกูเชิงปีบุเวตุลูเรนเชนตุบุโนทินชาบุเวตุเอมิตรตาเตียอะไรมาลูไรเจนเลยว่าตุกูลูเรนเมียนตุยลาบุยันตุเอตุกาดีนั่งวัดตมาเตียแต่เชียนบุยันตุเอเชิงปีบุ ตัวตองสุรดาเว้ยอะไรอีกจีน
ကျွန်တော်ရွှေငွေလောက်ပဲပေးပြီးတော့မှတံမိုးထားတာအသက်တာကိုမပေးချင်ကြဘူးအသက်တာကိုမပေးချင်တော့ဒီသခင်ကဘာတောင်းနေတာလဲအသက်တာကိုတောင်းနေတာဖြစ်တယ်အသက်တာကိုတောင်းနေတာဖြစ်တယ်နောက်ဒီရက်စပြီးကျွန်တော်အချိန်ပေးရအောင်ကျွန်တော်အသက်တာကိုကျွန်တော်ပေးရအောင်ဖခင်ရဲ့ဘုန်းတော်အတွက်ဖြစ်တယ်ဒါကြောင့်เนาะတင်းတို့ဒီဤလောကရဲ့အလင်းဖြစ်ဤအလင်းကလေးတွေကျွန်တော်တို့နေရာတိုင်းမှာနေရာတိုင်းမှာရောက်သွားတဲ့နေရာတိုင်းမှာမောင်မိတ်ကမ္ဘာလောကမောင်မိတ်သားရဲ့ရှိတဲ့နေရာတိုင်းမှာအလင်းကလေးတွေနဲ့ရောက်တဲ့နေရာတိုင်းမှာလင်းအားကြီးစွာဖြင့်မမိတ်မတုံအမြဲတမ်းအလင်းအားအပြည့်နဲ့ထွန်းလင်းပြီးတော့မှဘုန်းတော်ထင်ရှားပူရအတွက်ဒီနှုတ်ကတော့ဖြည့်ဖို့လိုတယ်။ဘုန်းကြီးအစွမ်းတကူတွေကိုကျွန်တော်ခံယူဖို့လိုတယ်အဲ့ဒါပဲ။ဘုန်းမဆိုရှင်ဘုန်းကြီးအစွမ်းတကူမရှိလို့ရှင်လူရှိမှတော့မှကိုကအသက်ရှင်ပြအောင်ပါတက်တိထူမှာရှက်တယ်ကြောက်တယ်အဲ့ဒါပဲတော့ဝိညာဉ်အစွမ်းတကူအပြည့်ဖြည့်ထားတဲ့ခါမှာအမြဲတမ်းဆက်သွယ်ယူတဲ့ခါမှာအမြဲတမ်းဆက်သွယ်ပြီးတော့အားဖြည့်ထားတဲ့ခါမှာကြောက်စရာမတည်ပါတော့ဘာကြောက်စရာမလိုတော့အဲ့ဒါတည်ခြင်းကိုပဲလေသူကလေရင်ဆိုင်ရဲတဲ့တတ္တိရှိတာအဲ့ဒါဘယ်ရာကိုလဲဆွလို့ရတဲ့တတ္တိရှိတာတော့ဒါသင်္ခါရအရာတွေနဲ့เนาะသင်္ခါရသဘောတရားတွေနဲ့အစင်ထာရဆိုတဲ့ဝိညာဉ်ဒီသဘောတရားတွေကိုဒီနှုတ်တော်အားဖြင့်ဆက်လက်ပြီးတော့ကျွန်တော်တို့ခံယူလို့မှာခရစ်တော်ရဲ့ကြီးငြိမ်းမာနရတုရောက်တည်အောင်ကြီးရင်တဲ့လူတွေဖြစ်ဖို့ဘုံထင်ရှားတဲ့တတ္တနဲ့အလင်းပြည့်တက်ရှင်နေပွင့်အတွက်ရောက်တိုင်းကိုတိုက်တွန်းလို့ဆိုခွန်အားပေးပါတယ်အားလုံးကိုဘုရားသခင်ကောင်းကြီးပေးပါစေတက်တာပြင်မလဲဘုရားသခင်ကကျွန်တော်တို့ရွှေငွေမတောင်းဘူးเนาะငါသားတင်းအနေလုံးကိုငါအပ်ပြီလောတဲ့เนาะငါသားတင်းအနေလုံးကိုငါအပ်ပြီလောအင်းမျက်စိတည်ငါသွားသောလမ်းကိုကြည့်မှစင်ငါသွားသောလမ်းဆိုတာဘာကိုပြောလဲနှုတ်ကပတ်တော်ဖြစ်တယ်เนาะဘုရားသခင်ကလမ်းခီးဖြစ်အသက်ဖြစ်တမန်တရားဖြစ်အာမင်ဟာလေလုယာရှင်းရှင်းလင်းလင်းအေးအေးဆေးဆေးပဲဒါကြောင့်ဘုရားသခင်ကျွန်တော်တို့ရွှေငွေမတောင်းဘူးလို့ကဆရာလည်းပြောပြီးသွားပြီဟမ်ဘာတောင်းလဲနှလုံးပေးတာသူအကုန်လုံးပိုင်တာဒါကြောင့်ဘုရားသခင်ပြန်စင်းစားကြည့်ကျွန်တော်အသက်တာမှာကျွန်တော်တို့ကလေ့ကျင့်ခန်းနေလုံးနေလေ့ကျင့်ခန်းလုပ်တာဂျင်သွားတယ်ဆိုတာကရှင်းပြောရင်ကြမ်းမာလို့သွားတာနော်မကြမ်းမာလဲလူတယောက်ကဂျင်သွားလို့ရလားစဉ်းစားကြည့်လေဒါကြောင့်မဂျင်သွားတိုင်းလဲကြမ်းမာတာမဟုတ်ဘူးဟိုတနေ့ကဂျင်သွားတဲ့လူတယောက်ဂျင်သွားရင်ဂျင်မာမူလဲပြီးသေသွားတယ်ဟာတဲ့လေနော်ဒါတော့ဒီကနေ့ဘာပဲလုတ်ကန်လုတ်ကန်ကိုတော့လမ်းလျှောက်နေတော့ကြီးစုတင်တယ်ကိုယ်တော်အသက်ရှင်ခွင့်ပေးတယ်ဒါကြောင့်ကျွန်တော်ပြီးခဲ့တဲ့တပတ်နှစ်ပတ်ကပေါ့နော်ကျွန်တော်ဖျားသခင်ရဲ့ဖန်ဆင်းခြင်းဆိုတဲ့အရာနော်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ကျယ်တွေလတွေနတ်ခတ်တရားတွေကိုလေ့လာပြီးကျွန်တော်ကြည့်တဲ့ခါမှာနာဆာကတော်တော်ရိုက်လိုက်တာကဘာကြီးကိုဟိုးဝေးရတယ်ဘာမှမမြင်အောင်အလုံးခဲလေးကဘာစစ်ကြဝရအောင်တာကဘာအသေးဆုံးပဲနော်အဲ့ဒါကိုဇူးနဲ့ဖြီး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 ပြန်ဆွဲတယ်ဆွဲတဲ့ခါမှာအလေကကဘာကြီးအလဲမှာအမဲရီဇက်လေးတခုရှိတယ်။ဆွဲဆွဲဆွဲပြီးအနားရောက်တဲ့ခါမှာပါပေါ်လာတယ်။လက်ဝါကတိုင်ပြတော်လက်ဝါကတိုင်မှာအပြီးခံနေပုံပေါ်လာတယ်။နာစားတော့ရှော့ဖြစ်သွားတယ်နော်။အရိတ်ကလေးကပြန်ကြည့်တဲ့ခါမှာခရစ်တော်ဖြစ်နေတာကိုတွေ့ရတယ်။ဒါလူလုံးလို့ရတဲ့အရာမို့။ဒါကဘုရားခရစ်တော်ကသခင်ခရစ်တော်ကလူသားအလုံးအတွက်သီခန္ဓာဖြစ်တယ်။နော်။ဒါကြောင့်ကရင်မဟုတ်ဘူးဗမာမဟုတ်ဘူးကချင်မဟုတ်ဘူးလူအလုံးအတွက်။နော်ဒါကြောင့်ဒီခါခါကျရင်ကျွန်တော်တို့ကမြင်တဲ့အရာ discrimination ရှိတယ်လို့ပြောတဲ့ခါမှာလူခွဲကြတယ်လို့ပြောတဲ့ခါမှာလေအင်္ဂလိပ်တော်တဲ့သွားလို့လူခွဲကြတာမဆန်းနော်လူကတော့ခွဲကြမှာပဲကဲကျွန်တော်ပြောတဲ့လူမျိုးကြားလို့ခွဲကြတယ်ဆိုတော့ကို့ဥပမာအချင်းချင်းသွားတော့ခွဲကြကို့ရောချစ်လာအကုန်လုံးကဲကျွန်တော်ဥပမာကြည့်မယ်ဥပမာမဟုတ်အတကယ်ကိုကြည့်တယ်ကဲတကယ်ကြည့်မယ်ဣသေလလူမျိုးတွေကိုရွေးထုတ်ဖို့ဘုရုပို့လိုက်တယ်မောရှေပို့လိုက်တယ်မောရှိကအစွမ်းပြလိုက်တာသူ့လူတွေသူ့လက်ခံလာတခါတည်းတကြိုးတည်းထွက်ပြေးရတယ်ဒီမှာအနည်း40လောက်အသက်40ပြည့်တဲ့ခါမှာသူ့ကိုယ်သူဟုတ်ပြီအောင်မင်းငါပညာတတ်တယ်ဘာဖြစ်သူလည်းတတ်ပါတယ်နော်ဘရင်နန်းတော်မှာနေတဲ့ခါမှာကျွန်တော်အဲ့ဒါကိုပြန်ကြည့်ချက်ချင်းတဘောပေါက်တယ်ဟောငါတို့လူမျိုးအတွက်ငါတို့လူမျိုးအတွက်မဟုတ်လူသားတွေအတွက်ကျွန်တော်အလော့မှန်ဖြစ်တယ်အာမင်
Do that way, Miami, General. No, down the guinea general at the Dow General. Need a general sicker jail. They are any a new among Willie, Kabaji Tilio, no. Pure near Longi, glug, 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 near meaning at 24 hour. I'm near a meanida. Pure di Nene di Kabaji, Sajama, Pia the Kinga, detain you at Tataka, Rabida, Bella, I was Yakale. Detain in the Machia Colopioma, no, Pyongy Panzinaya. Now, you need at our teaching, I be a sound at Pia the King Kong name you, Panzine. Tiadu Pianjida Kama, Pia the King Gadido Abale. ดูดิโกจี้ได้คําไงมีไอ้เปียวชิมิชิวเด้แต่จังจนเราไอ้นี่มาทับไปแล้วพยาธิกันพ่นปะเด้ไงมีไอ้เปียวสะเบงโหไล่จี้ท่าเด้สรอกจนเราถ่ายได้คําบาสิ้นซาเด้เนาะโหตั้วได้คําจนเราบาลุเด้ละพยาธิกันกองกินตํานานท่าได้เนาะตู้โกไดไล่จี้เด้เนาะสิ้นซาจี้จนเราบาลุนี่เนี่ยสรอกนายเสกกันนายมาตู้จี้นี่เด้พยาผิดเด้เอเมนตริถาบาถ้าจนเราอ่ะเงงๆตรงอ่ะสรจนเราอเมียอ้ายชุบเฉยได้คาจ้ะรอ โอ้สุปุยได้คํางาตะเนี่ยลุ่ละลุ่ชิเลยตกฉินน่ะลุ่มเลยฮะตีตีซ้ํามาสิเออตีฉินได้ตีลงไม่เอาเนาะจนเราโหตอได้ยอดตอได้จ้องตาได้ยอดตอได้ตีซ้ํามาชิได้มานี่ล่ะไม่ตีอูเปียพี่ได้โหตะบักก็เสียเตียวโหดาลงฉုံมุสุดาดิพยาธิกินไปมาลงฉုံน่ะจนเราโหบงจีนเนี่ยมาจောက်ดิอัฐัฐอาถะได้อควินะอกุ้ยอกอกนี่เนี่ยวินอ่ะไอ้แท้มาคลีลิเตี่ยวหนีมากาวนูท่า ต้องสู่เล่นในจีจาบล้มสู่เสียเสียบ่ผิดอ่ะมั่นทวบี้เดะบ่รู้ลงมั่นทวแล้วบ่ติดจนเราอกลงถ่ายนี่ดูเล่ถ่ายนี่เด้เนาะแล้วพญาทิกันลงชုံมุบ่เป็นเปยยามบ่มีเอาจนเราไตป้วยนี่ผิดเดะเนเนจี้นี่ผิดเดะเนาะลูกก็หลีดอได้มาลั้นช่องนี่เด้บ่มันผิดเนาะแต่ว่าพญาทิกันตู้เฉิงน่ะตู้เป้ท่าดาแล้วตีฉิงนั้นตีลงไม่เอาเนาะ ที่ฉันนั้นตีลงไม่เอาแล้วพญาทิกันตู้เฉิงยาวมาคัดติ้งดอกอมุยาโดดิไม่รู้เฉิงสิอีเด้มูก้องกินจันสิเมียอดีตกูปิ๊ดออกเฉิงสิเด้ถ้ากูจนเราหนีได้ดาริวเนาะตะบ่ปองหน้าเลยบ่ล้มเลยจนเราลุงเหงเรไปตั้วนี่ตะเลบ่คั่วกะไก่นี่ตะเลเล่แท้มาบ่ล้มนี่ตะเลพญากองลงเมียนเนาะจนเราดิมาลายะหนีไปแล้วพญาเฉิงสิปิ๊ดเปลี่ยนตั้วได้คามาลุ่ฉิงนั้นลุ่ลงไม่เอาเนาะเอ้าจนเราตรีทาบ่เยี้จี้เด้ ถ้าจำลูกอธุธิปิณจรวดอัตตมาพญาทิกันไปเฉิงลาแม่ลูกไม่ပြောทําแม่ลาแม่สู่ราดอตีชาเลยเนาะไอ้นี่เฉิงก็จรวดเนาะอเมียนจรวดตริยะทาผู้เยี้จิเดลาแม่ตอกจาเนี่ยจรวดญั่นนี่นกบะตอกูจาแม่เออมะเนี่ยบ่าเนี่ยไปบายเบิลสตี้ได้เนาะเซนาอีเสียเอมาเนาะเสียเอมาชื่อเดเสียติ่มไปแม่เนาะจรวด สันนิษฐานของเราเนาะลูกจีบายเนี่ยไอ้นี่มาแล้วอเป็ดมาขันสิเนี่ยเนาะไอ้นี่เฉิงนี้ของเราไกลกวยท่ามั้ยเราพยาธิกันไปได้เฉิงมาเราตะคานะคาเป็ดตัวเองเนาะสารังก็เราคูดัดเลยอคูมันขันเนี่ยเนาะคูมันขันเนี่ยไอ้อาเยจีซงตัวอย่างผิดเลยแต่อย่างเราดิสซิปลินสีกันชีวะเยจีเลยเนาะดิสกินสีกันชีวะเยจีตะคาก็จะสารังก็เราอเมียนคูจิอลุเมียอองบาญาคุยกะโหหาดีหา พี่อันนี้จรวดรู้ไว้ตัวเลยเนาะถ้าวันดีกันนี่ตอนนี้ก็จรวดอีซีซีเอ็มอาร์รีแล็กซ์เนาะอีซีซีไปไปดูข้อข้อฟงนกไก่เนี่ยจีไรเดอชินีมหอยมะไก่เฮ้ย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 เฮ
ဖုန်းမခေါ်ပါနဲ့တဲ့အနောက်ရှက်ဖြစ်တယ်အဲโอเคကိုတော့ကျွန်တော်မားပါတယ်ကျွန်တော်ခေါ်မိတာမားပါတယ်ကိုတော့เนาะကျွန်တော်နောက်ဘယ်တော့မခေါ်တော့ပါဘူးသုံးသိနေဖျားလိုက်ခင်ဖျားခင်ပေါ်ပြတဲ့ရအတွက်เนาะဒါကြောင့်ကျွန်တော်အသက်ရှင်တဲ့အခါမှာတတိထားဖို့လူနေသလားဒါကြောင့်မို့ကျွန်တော်တခါခါတော့ကျွန်တော်အရင်တော့ဆိုလူတွေအတွက်လေဟာလိုက်ပူပေးတယ်ဟာသူတို့ဘယ်သွားမယ်ဘာလို့မလဲနောက်တော့ကျန်းစာဖတ်တဲ့အခါမှာဖျားခင်ဝိညာဉ်တော်ပေါ်ပြတယ်သူလူရင်မင်းကိုခေါ်မယ်เนาะခေါ်တဲ့အခါမှာမင်းဘာလုပ်ရမလဲဆိုတာမင်းကငါနှုတ်ကပတ်တော်ညံပေးမယ်နော်ဆိုတဲ့အမျိုးမျိုးကျွန်တော်တွေ့သုံးသင်ပေးတယ်ဆိုတာဘုရားရှင်ဖော်ပြတယ်။ဒါတော့ဒီကနေ့ကျွန်တော်အသက်တာမှာနော်လှုပ်ပြရမယ့်အပိုင်းတွေလည်းရှိပါတယ်။ကုညီရတဲ့အပိုင်းတွေလည်းရှိတယ်။တစ်ခါတစ်ခါကြာရင်လည်းမလို့အရင်မလို့တို့လို့ပေါ့နော်ကျွန်တော်တို့ခင်အခုကျွန်တော်တို့အားလုံးအတူတူကထားရအောင်။
suit down ya, no?